အော်တိုဘာလရဲ့26ရက်နေ့ပေါ့နော်တောင်းစခု2016ခု26ရက်ဟုတ်ပါတော့အော်တိုဘာအာမေမျိုးမျိုးနဲ့ဒီစာတိုက်နေအစိုးဘူအိုင်ဟာရဲ့နေဆိုင်ရာသူတို့စခန်းမှာဟောပြောကြတယ်တရားဓမ္မပွဲပေါ့နော်ကျုပ်တို့တရားဓမ္မပြောလာခဲ့တာဒီပါရောက်တယ်ဆိုတဲ့နေ့ခဲ့တာဒီနေ့ထိရက်ဆက်ပါပဲမပြတ်ပါဘူးပြောလာခဲ့တာရဲ့အဓိကအကြောင်းရင်းဆိုလို့ရှိရင်တရားဆိုမှတရားလို့ပြောရမှာလို့ရှိပါတယ်ကျုပ်တို့ရှေးခါရှေးခါကတရားဓမ္မတွေလည်းပဲဟောပြောလာခဲ့တာကိုသိကြပြီးသားဖြစ်ပါတယ်အဓိကဆိုလို့ရှိရင်ကျုပ်တို့တွေကဘာတွေကိုအဓိကထားပြောတယ်လို့ဆိုရင်ဒသနာကိုသိအဓိကထားပြောရတယ်။ဘာဖြစ်လို့ဒသနာကိုအဓိကထားပြီးပြောသလဲလို့ဆိုရင်ကျုပ်တို့တွေကဒီဒသနာရလိုက်တာနဲ့ကျုပ်တို့ဒီတရားဓမ္မရတာအကြောင်းပါပဲ။အဲ့တော့တို့တကဓမ္မတွေလဲလို့သူတို့တွေဟာဒသနာသာရရင်တရားတော့ရရောပေါ့လို့အဲ့ဒါလို့သိဖြစ်ပါတယ်။တကယ်လည်းပဲတသနာရပြီတရားရတဲ့သူတွေလည်းရနေကြပြီလို့ထင်ပါတယ်။ဘာဘယ်လိုလဲလို့ဆိုရင်တရားနဲ့တသနာကဘယ်လိုခြားနာကြလဲလို့ဆိုရှင်တသနာကအမြင်ပဲဗျ။တရားကတော့အဆောင်လို့ပြောအောင်ပါဘောနော်။ဆောင်ယူရတဲ့အရာကိုအဲတရာလို့ပါဠိလိုဆိုလို့ရှိရင်တရာလို့ဓရာကိုပစ္စည်းလေးပါထည့်လိုက်တော့ဓမ္မပေါ့ဓမ္မကိုမကရဘာသာနဲ့ပြောတော့ဓမ္မလို့ပြောတော့ပဲအဲတော့ဓမ္မဆိုတာအဆောင်ပါပဲအတိပ္ပယ်ကတော့ဓရာကလာတဲ့ဓမ္မဖြစ်တဲ့အတွက်ဓမ္မဆိုတာအဆောင်ပါပဲအဲအဲ့လိုအဆောင်ကဘာကိုဆောင်ရတာတော့မေးရင်ကိုယ့်အတွက်အသုံးကျတဲ့ဟာကိုကိုယ်ဆောင်ရတာပေါ့လူတွေအတွက်အသုံးကျတဲ့ဟာရဲ့ဆောင်းစရာကိုဒါမြတ်စွာဘုရားနေပြီးတော့ဓမ္မအဖြစ်နဲ့ဟောခဲ့တာဆိုတော့ဓမ္မဆိုတာကျုပ်တို့အဆောင်ပဲအဲအသုံးကျတဲ့ဟာဆိုတော့အဲ့ဒီဓမ္မကဘာအသုံးကျလို့လဲလို့မေးပြန်ရှိတယ်အဲ့ဒီဓမ္မကတိတ်အသုံးကျပါတယ်တခြားတခြားလူတွေဆောင်ကြရတာတွေအဆောင်နေရှိပါတယ်ဥပမာတစ်ခုလက်ခွဲဆောင်ရတာတို့ဇေဝါဆောင်ရတာတို့ဒါလုံးဆောင်ရတာတို့ဒါအတော့ကြတဲ့ဟာတွေပဲဥမာဒါလုံးလေးတစ်လုံးဆောင်ထားမယ်ဆိုရင်မတော်တဲ့ဘာမွေဘာကင်ဘာတစ်ခုကိုကြိုက်တာပြူတာခံရတယ်ဆိုရင်အဲ့ဒီဒါလုံးလေးကဟုတ်ဟုတ်မဟုတ်ရေလေးစိမ်ပြီးပုတ်လိုက်တယ်ဆိုရင်ဖြစ်ဖြစ်သုံးဟုတ်တွေးပြီးပုတ်လိုက်တယ်ဆိုရင်ဖြစ်ဖြစ်အစိတ်တောက်တည်းအပြေသွားတာဒီပါလေရှိတာဗျအဲဒီလိုမျိုးလိုလူကိုဘေးရနေကိုကာကွယ်ပြီးတော့ပေးတဲ့ပစ္စည်းကိုဗျဒါလုံးဆိုတာလေအဲ့လိုပဲလက်ဖွဲ့ဆိုတာလည်းအဲ့ဒီတိုင်းပဲလူကိုဖြစ်စေနိုင်တဲ့လူမှဖြစ်စေနိုင်တဲ့ဘေးရန်တရားတွေကိုကာကွယ်ပေးတာမျိုးသူကလည်းဖြစ်စေနိုင်ပါတယ်။ဘာဖြစ်လို့လဲဆိုတော့ဒီလက်ဖွဲ့ဆိုတဲ့ဟာငွေပြားကလေးတည်းမှာရှုပ်ဝဲပြီးတခါလာအကြောင်းအရာတွေရေးထည့်ထားတယ်။အင်းချက်ကလေးဖြစ်နေပဲဖြစ်ဖြစ်။စမာလေးကြီးရေးတီးကုန်းပြီးတခါလာတခါလည်းသူကဟိုတိုက်ရဲလည်းမဟုတ်ဘူးမြင်သွားတို့ပါတို့ဆိုတဲ့ဟာမျိုးကလေးနဲ့စလုံးတွေကိုခွက်ပြီးတခါလာก็ได้ผิดท่าแล้วไอ้อะไรโหตูซองท่าอ่ะบ่พูดน่ะตัวละเว้ยเอปัญญาရှင်ตีดัดเดตูเนี่ยတွေ့ได้ခါကျတော့ဒါလေးဟာအတူအတုံးချလိုက်လို့ရှိတာပါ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 ဆိုတာမျိုးလို့ခုခေတ်ဒီကွန်ပျူတာရဲ့အဲမှာအထည့်ထားတဲ့ဟာမျိုးကလေးလို့ပဲဒါပေမဲ့အဲ့လိုမျိုးလို့လက်ဖွဲ့ကိုတိတ်အတုံးချနိုင်တယ်သူတော့တိတ်မရှိတော့ဘူးပေါ့ဒါပေမဲ့ delay ဖြစ်နေတော့လက်ဖွဲ့လေးတွေဆောင်ရပါတယ်เออဒီတဲ့မှာတချို့ကျတော့လည်းပဲဆေးဝါးလေးတွေဆောင်ထားတယ်ဥပါဒကုမဲ့ဖျားတာနာတတ်တယ်လို့ဆိုလို့ရှိရင်ဖျားတာနာတာကိုပြောင်းစေနိုင်တဲ့ဖြေဝါးလေးပေါ့ရှေးကတတ်ဆေးဆိုတာကအလွန်သောတဲ့ပုံရှိတယ်အဲဘုန်းကြီးတစ်ပါးပြောတယ်တူးတဲ့တနည်းအားတနည်းအားခီးသွားတယ်ပေါ့နော်အခုတော့မရှိတော့ပါဘူးအဲ့ဘုန်းကြီးကအခုရှိလို့ရှိရင်သက်150လောက်ရှိနေအောင်ပါပေါ့ကျတို့ငယ်တော့ဘုန်းကြီးအိုကြီးဖြစ်နေတွေ့ရတူးတဲ့အဲ့လိုပဲတနည်းအားတနည်းအားခီးသွားတဲ့ခါမှာတဲ့တောင်တစ်ခုကြောပြီးသွားတော့အဲ့ဒီတောင်ကြားတစ်ခုမှာရတိတယောက်လားဘုန်းကြီးတစ်ပါးလားမမှတ်မိတော့သူတွေ့တယ်တဲ့တွေ့တဲ့ခါမှာသူ့ဆေးဝါးလေးပေးလိုက်တယ်ကြာ
ไอ้ศิวาลีไปไล่ตาตูหูไปหยอดได้ขะจาตูตั้วตุ่ยได้ตะกะตะมาอจี้เจ๋นนี่บ่กองผิดนะไอ้นี่บ่กองผิดนี่ล่ะโอ้ไอ้ศีลีตะแค่เนเนลีไต่ไล่ตาเลยจ้ะตะแค่เช็ดเช็ดถ่าแทบีกองตัวล่ะบอกเลยจ้ะเออบอกไม่เสร็จเนาะตูตัดซี้หูจ้ะตัดซี้เนี่ยซ้อเลยจ้ะตูรู้ประมาณตัดซี้ดิบ่จ้ะနိုင်ငံညာတော့တက်စီတွေကိုသူတို့ခေါ်တာသုံးတော့ကျုပ်တို့ဗမာစီးတဲ့သုံးတဲ့ပုံရှိတယ်။ဒါပေမဲ့လည်းအဲဒီဗမာဒီအကြီးအကျယ်ဆရာတွေလောက်ထားတဲ့တက်စီလားသိမဆုံးဘူးလို့သူပြောပါဗျာ။ကျုပ်ငယ်ငယ်ကအဲ့ဒါလိုပဲတက်စီတစ်ခုတောက်အောင်ဘူးလေဗျာ။ကျုပ်ကဖျားနေတာဖျားနေတာလေတော်တော်ရက်ရှည်သွားပြီ။ဒါတင်တိုက်ပါပဲမှတ်မှတ်ရရ။အဲ့ဒါလိုပဲရက်ကလည်းရှည်သွားပြီဆလင်းကားရက်လောက်တော့ရှည်သွားပြီခံလည်းခံရတယ်။အဲ့ဒီနေမှာကျုပ်တို့ရွာဘက်ကပဲဦးစင်းကြီးတပါးလာတယ်ကျုပ်ကြောင်းလာတဲ့ခါကျအကျုပ်ကပြောတော့ဟာတတိယတော့ဖျားနေတာဗျာလို့ကိုတော့မျောနေတာလို့ကိုတော့ကြည်ဖျားတာလည်းကြည်လုံအောင်လို့သူပြောလိုက်တာပေါ့နော်ပြောလိုက်တော့ तू ကပါပြောလို့ဆင်းတော့ပါကွာငါနဲ့ပြာခီးသွားကြရှိတယ်ကွာငါမင်းကိုစောင့်ကူနေလို့မရဘူးလို့ငါစီတစ်ခွက်တည်းနဲ့ပြီးအောင်တိုက်ခဲ့မယ်ကွာအကောင်းတော့ပေါ့ဗျာလို့တစ်ခွက်တည်းနဲ့ပြီးအောင်ဒါပေမဲ့နင်းနေတော့ခံရမှာတော့တဲ့သူပြောတာနေနေလေးတကယ်ကွန်ယူတတူလေးဗျဟိုကွန်ရွက်ပါရှိတဲ့အယိုးလေးနဲ့ဆေးလေးပြာလေးဖြစ်ဖြစ်တလို့တို့လိုက်လို့ရှိရင်အဲ့ဒီကတို့လို့ရတဲ့ဟာလေးကိုရေလေးနဲ့ဖြောတိုက်တာဟာမျိုးပေါ့ဗျာတကယ်ကွန်ယူတတူလေးပဲအဲ့ဒီဆေးလေးကဘာမှလည်းရတာမရှိဘူးဘာမှလည်းအနံ့မရှိဘူးဘိုက်ထဲမြန်ရောက်မှရောက်လေလားလို့တောင်အောက်ဝင်ကြုံရဲဒါလေးတောက်လေးရတာအဲ့ဒါဗျာသူကဆေးတိုက်ပြီးပြန်သွားပြီကျုပ်ကညနေပဲတောက်တာခံလဲရတာဗျာတညာလုံးပဲတခါတော့ပိုက်ထဲကနေပြီးလိတ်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 တက်ပြီးတော့တခါလဲပြုတ်ပြုတ်လာအံလို့လည်းမရဘူးတခါပြီးသွားရင်ပိုက်ထဲကနေလိတ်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 တက်လာပြန်အမလီခံလဲရအဲ့ဒါလင်းလင်းလင်းအောင်ပျောက်ပါဗျာတခါလဲလုံးဝပျောက်သွားတာဗျာလားလဲအဲအဲ့လိုသူစွန့်နေဗျာစွန့်ရတော့ဆုံးမိမဲ့ကြိုးပြန်အဲ့ဒီမှာဘယ်လိုအောင်မလဲဆိုရင်ဒီဆေးကိုလို့ဘယ်လောက်ဆုံးဆိုတော့ဘယ်တော့မှမတော့တော့ဘူးလို့ကိုကျိုးသေးတယ်ဖြစ်နေတာနောက်တော့ဘယ်တော့မှမတော့တော့ဘူးလို့အဲအဲ့လိုမျိုးလို့ဖေးဖြစ်တယ်ဗျာဆိုလိုတာတော့ဓာတ်ဆေးတွေဆွမ်းနေဆိုရင်အကြောင်းပြောလို့တော့ပါအဲ့ဓာတ်ဆေးတွေကနည်းနည်းလေးဆိုတော့လည်းပဲအမလော့ကက်ဒီလေးလို့ဟာမျိုးလေးလှုပ်ပြီးထည့်ထားမယ်ဆိုလို့ရှိရင်ကိုသွားလေရပဲဗျာပြီးတော့တခုဆွမ်းတာလည်းမဟုတ်ဘူးဗျာတော့ဆွမ်းတယ်နာကြီးယောဂတဲ့ဒီလေးတိုက်တာပဲဗျသူဟာအဲအဲ့လိုမျိုးနဲ့ခတ်ဆင်းစင်းနောက်ထပ်တက်စီလေးတစ်ခုတို့ရတာကြောင့်ပြောမယ်ဘူးဖေပေါ့ဘူးယုံဘူးတော့သိတယ်နော်ဘူးသိပါတယ်ဗျနော်ဝင်းမင်းတို့ရဲ့ဗာကြီးပေါ့နော်ဟုတ်တယ်ဗျဝင်းတို့အဖေရဲ့အကူအကြီးဆုံးပေါ့နော်လူရက်လည်းဝါးဝါးကြီးဖြူနေတယ်အဲ့ဒါလိုပဲတစ်ခါတစ်ခါကျုပ်ကမိုးပေါက်ကြမှာနေနေတယ်ဆိုရင် तू ကလာတယ်ဗျ तू ဘယ်ကလာတော့ဆိုလို့ရှိရင်ဟိုးပဲမတရားနေတဲ့ရွာလာအာဘူးဘေဘာဘာနဲ့လာရတာဆိုရင်ကြီးလျှောက်လာခဲ့တာပဲပြောတာ။ကဲ तू ကအဲ့လိုမျိုးလို့လေ तू ဟာတခါအပင်ပားလဲဒုက္ခနေတာဗျာ။ဟာခင်ဗျားတော့မြေလျှောက်ဝိဇ္ဇာပဲဗျာလို့များတောင်းလဲ तू ပြောမိတယ်။တကယ် तू လူဝိတာပဲခံတဲ့ပုဂ္ဂိုလ်ကြီးပဲ။အဲ तू ဒီမှာဆေးလေးတခုကျုပ်ကြောင်းလာလာဖုတ်တယ်ဗျာ။ကျုပ်ကြောင်းဝါမြစ်တည်းရှိတာကိုအဲ့တော့ထင်းပေါ်တယ်ဆိုပြီးတော့ဒီဝါမြစ်တည်းနဲ့ तू ဆေးကိုအိုးလေးအစ်တစ်လုံးလဲဝဲလာတယ်တလောက်ကလေး။အဲ့လိုပဲဆိုဒါရီဝဲလာတဲ့တခြားခြေပက်လည်းနှစ်ခုသုံးခုလောက်ဝဲလာပထာကလေးလည်းနာမူသားလောက်ဝဲလာအဲအဲ့ထဲတဲ့ကိုအဲ့ဓာရီကိုအမှုန်ထောင်းအမှုန်ထောင်းပြီးတော့အဲ့ဓာရီလည်းအိုးလေးလည်းထည့်ပြီးတော့မွေးပြီးတော့အထက်ကဆလောက်ပုံလေးဖုံးပြီးတော့တခါတဲ့ကျွတ်နေနဲ့မှန်းမှန်းပြီးတဲ့ခါကျတော့အဲထင်းနေရဲ့အလဲကောင်ပါအောက်ကလည်းထင်းနေဘေးကလည်းထင်းနေအထက်ကလည်းထင်းနေမိရှို့တာပဲသူကတော်တော်ကြီးကြောင်တော့သူဟာဖုံးရတယ်ပြီးသွားပြီဆိုတနေ့တည်းတော့မပူပါဘူးတော်တော်ကြီးကြာတော့လေအဲ့ဒါပြီးသွားပြီလို့ဆိုရင်အေးသွားပြီဆိုရင်တနေ့အခဲကြီးရအဲ့ဒီအခဲကြီးကိုမှတစ်ခါတန်းစုံနဲ့ပြန်ထောင်းအမုံလောက်ရတယ်အဲအဲ့ဒီအမုံရလေသုံးတယ်ဗျာလောက်သုံးလုံးဆိုလို့ရှိရင်အဲကျုပ်တို့ငယ်တော့လည်းဖြစ်တတ်တယ်သွားမှတဖုံးမှရောင်းလာတာတဖုံးကြီးဖူးကြီးရောင်းလာတာတခါတည်းဒီနောက်ထပ်အပူဝင်ဖြစ်လာတယ်လို့ပဲအဲ့ဒါကိုလေအဲ့ဒီဆေးလေးကိုယူခဲ့ပြီးတော့အဲ့ဒီရောင်းနေတဲ့နေရာကိုအသားလေးအပုံလေးတိတ်ထားလိုက်ဒီတစ်ခါပဲတိတ်ရမယ်အဲညအေးရဝင်တိတ်ထားလိုက်မနဲ့ကြရဲအဲ့ဒါကြီးမရှိတော့ဘူးကဲအဲ့လောက်ကောင်းတော့ပြသူကလည်းပဲ
တကယ်လို့အဲ့သွားနာရင်အဲ့တိုင်းလို့တကယ်လို့မျက်စိတွေပါတယ်ကမျက်စိသားနေလို့အလင်းအောင်မကြည့်နိုင်ဘူးလို့ပါလို့ဆိုရင်အဲ့ဆေးလေးကိုရေလေးနည်းနည်းလေးနဲ့ဖြောပြီးတော့တစ်စက်လောက်ခတ်လိုက်နောက်ထပ်5မိနစ်လောက်ဆိုရင်အကုန်ကြည့်နိုင်တယ်ဘူးသူကအဲမျက်စိနာလည်းကောင်းတာဗျာအဲတကယ်လို့ဘိုက်တွေပါတယ်နားနေတယ်ဆိုရင်လည်းပဲအဲ့ဒါလေးရေလေးနဲ့ဖြောပြီးတောက်လိုက်ဘိုက်နာလည်းပျောက်ပြန်အဒီတက်ဖျားနေတယ်ဆိုလို့ရှိရင်လည်းပဲတခါတခါရှည်တော့နေပြီးတော့လောက်ကျင်ကနေမိလို့ဖုတ်တဲ့နေရာကနေပြီးတော့ဖျားလို့လို့ရှည်ရတယောက်နောက်ကတယောက်နဲ့တခါတထားလာကြတာဟောတယ်ပေါ့နော်ဟိုဆောင်ကြီးနဲ့အဘာလို့လို့တော့ဟာဆိုတာဖျားလာလို့ဒါမြို့သွားပို့မလို့ဆိုရင်အဲခဏချောင်းခဏချောင်းပြုတ်လို့ဦးစင်းကြီးရလို့သူကအဲ့ဒီအိတ်ဆေးလေးဆောင်ထားတာဆိုတော့ဘယ်ခဏချောင်းခဏချောင်းဆိုရဲချတယ်သူအိတ်ဆေးလေးချော်တိုက်တာအဲ့ဗျာမထမ်းနေတော့ကွာငါငါရှောက်ပဲသူတို့အဲ့လိုရှောက်သွားပြီရတာကျချင်းတက်တာတော့ဟာဗျာအဲ့ဒီဆေးကဖျားရတာတော့ဖြစ်သူလည်းတက်ဆေးဆိုတော့ရတိဖျားရတာလေရတိရတိကဘယ်မှာလို့ဆိုကျွတ်တို့မြိုင်တယ်အနောက်မြောက်ထဲကျွတ်တို့လည်းမရောက်ဘူးအဲ့ဒီအရာမှာနေတယ်ရတိအဲ့ဒီရတိကိုအလုတ်ကျွေးပြုတ်နေကြရတဲ့သူတွေကတခါလေရတိကနေမင်းဘာသွားဝဲဆိုရင်သွားသွားဝဲမင်းကတော့ဘယ်ဆေးပဲသွားဝဲဆိုတယောက်တစ်မျိုးခိုက်တာလေပြီးတဲ့ခါကျတော့အဲ့ဒီအမုံထောင်းထောင်းပြီးတဲ့ခါကျတော့အဲ့လိုတော့သေးဖြော်တယ်ဆိုဖြော်သူသေးဖြော်တာကိုမသိအောင်ဖြော်တာရေးတည်ရလဲဟောပြီးအထောင်းခိုင်းတာအမုံလုတ်ခိုင်းတာကြာတော့ဒီလူတွေခိုင်းတာပဲပေါ့နော်ဒီသေးစွမ်းမန်းသိတယ်ဒီသေးဘာဖြော်တယ်ဆိုတာသူတို့မသိဘူးဒါနဲ့သူတို့ကနေပြီးတော့အတိုင်းပင်ပြီးမင်းဘာဝဲခိုင်းလဲဒီတစ်ခါငါဘာဝဲခိုင်းလဲဒီတစ်ခါဘသူဘာဝဲခိုင်းလဲနဲ့လူချင်းလူနဲ့ပြန်စပြီးမှဒီသေးကိုအဲသူတို့ဖြော်တတ်ကြတာဗျာသူတို့လက်ထဲရောက်တဲ့အခါကျတော့တခါတည်းနှမ်းကျဲတယ်လို့ကုံရှောင်းကျဲဖြစ်တော့ပါပဲ။ဟိုရောက်ဒီရောက်ပါပဲ။အတူတူတင်ကြအဲ့ဒီရှိလေး။ကျုပ်ထောင်ထဲရောက်သွားနိုင်ရင်ဒီရှိကိုသတိရတယ်။ငါဒီရှိလေးမပါဘူးပေါ့လေ။အဲ့လိုဖြစ်တယ်လား။အာဘာကြိုက်တယ်ထောင်ထဲမှာ။သွားကြိုက်တဲ့အခါကျဟာလုံးသွားမှဟာသွားလည်းမကြိုက်ဘူးတိတ်ကြီး။အဲ့တော့တော့ခံရတယ်။နောက်တော့ပြီးတော့သွားပါရဲ့။ဝါရစီတာမောတောက်တာပဲကျုပ်ကတာ။အဲ့ဒီတော့တော့လို့ရှိရင်သွားကြိုက်တာလည်းပျောက်တာပါပဲ။ကြိုက်စားမှာတော့မကြိမ်သုံးကြိမ်လောက်တောက်လိုက်လို့ရှိရင်နောက်တော့ဒါသူပျောက်သွားတော့ပါပဲ။အဲခုနကပြောသလိုပဲဒီပမာတက်စီရစွန်းနေပြတာ။အခုတော့ကျုပ်စီမှာရှိပါရဲ့။ဝင်းဆွေစီကနေကျုပ်ကနည်းနည်းယူထားရတာ။ဘာလို့ဆိုတော့ဒါလေးကတော့ကြတယ်ဟာလို့တာ။အဲအဲ့ဒီလိုမျိုးလို့တခါတော့ကျုပ်တော့ကြောင်းမှနေနေတော့မှလူတယောက်ထင်းကုတ်လာဘယ်ရက်ကလည်းပြောတော့ပေါ့လဲနေနေလာကြ။ဒီနေခွေးနဲ့သူ့လက်သူခုံနေတာလက်ကြီးခါရညအာအမလီနဲ့ကျုပ်ကြောင်းနဲ့ဝင်လာအဲ့တော့ကျုပ်ကြောင်းနဲ့ဝင်လာတာဒီဆေးမုံရှိတာပဲလို့မင်းတော့လို့ငါဆေးကိုမင်းထည့်မလားလို့ငါဆေးထည့်ရင်တခါတည်းနဲ့တော့ပျောက်မယ်ကွာလို့ဒါပေမဲ့ငါဆေးကတော့မင်းငကူသားနဲ့ခုတ်ခါရတာတော့မကမင်းနားလိမ့်မယ်တော့လို့နားသာဖြားတယ်ထည့်မယ်တဲ့ကဲလာကွာဆိုတော့အဲ့ဆေးမုံလေးထည့်ပေးတာအာတဲ့ all right တခါဟုတ်တကယ်ပြောက်တာဗျာအဲ့ဒါလေတခါနေလက်ကိုပြောက်တာဗျာနော်ဒါအဲ့တော့ဆိုလိုတာကတော့တဆီရစွန်းနေလို့သူလို့ဆိုလိုတာပါနော်ဒါဆေးဝါးဆောင်ရတယ်လို့ဆိုတယ်ဆီဆီလေးကနည်းနည်းလေးပဲဗျာဆောင်ထားပေါ့မလော့ကတီလို့လေးနဲ့ထည့်ပြီးဆောင်ထားလေရတာပဲဒါအဲအဲ့လိုမျိုးလေးဆောင်ထားရမှာဗျာဒီလားအဲတဆီရစွန်းလို့တဆီကိုဆောင်တယ်လို့ခုနကဘုံကြီးဆိုရင်လည်းတော့သူဆေးဆရာဖြစ်သွားတာပဲအဲ့ဒီဘုံကြီးကတကယ်ကိုဆေးဆရာဦးကြီးဖြစ်သွားတာပဲတကယ်ကျက်တက်ဆိုရွာပါတို့ဘိုးရွာနေရပဲဟိုဆလင်းကြီးနေရပဲအဲဆိုလိုတာတော့ဖြင့်စိတ်လည်းမလုတ်တတ်ကြဘူးအကြီးကသမားတွေသူတို့လုတ်တတ်ကြတယ်အဲတဆေးရပေါ့နော်အဲ့ဒီတဆေးတွေကလူလည်းထိခိုက်တယ်လို့ပြောတယ်တို့တို့မကြီးပုတ်တို့မကြီးခွားတို့ဆိုတဲ့အရက်ကကိုယ်နဲ့တို့တာပေါ့ခုနကဦးကျော်တို့ပါလို့ဆိုသူတို့ရွာတွေနဲ့မဝေးလာတဲ့နေရာတွေပဲလို့ထင်တယ်အဲ့ဒီကဘုံကြီးတပါးကျတို့စီလာသူကပဓာပြာကြတယ်ဆိုတော့ပဓာပြာလေးတွေကိုတွေတွေထုတ်ကလေးတွေထုတ်ပြီးကြလာရောင်းလဲရောင်းပုံရတယ်သူခင်မင်းတဲ့လူတွေလည်းပေးတယ်သူကကျုပ်တို့လည်းပဲရဟန်းဖြစ်စာပေးတယ်ဗျကျုပ်လည်းတထုတ်ရတယ်ကျုပ်တငယ်ချင်းတယောက်လည်းတထုတ်ရတယ်ကျောင်းကလေးတို့ကကျုပ်တငယ်ချင်းတယောက်အနာကြီးယောဂါဆွဲတယ်သူလည်းအဲ့ဒီခြေစားတယ်အဲ့ကျုပ်တို့ဘုံကြီးကလည်းပဲအဲ့ဒီဆေးစားရတယ်ဗျ။အဲ့ဒီဆေးကစတုတု40သားပါမှတရွေးထည့်ပြီးမွေးပြီးစား။ဒါလေးပါဟုတ်လိမ့်မလဲလို့ထင်ကြရရှိတယ်။အ
ကျွတ်တို့ဘုံကြီးတော့ကြီးတဲ့ခါကျတော့ယူသွားတယ်ကအဟုတ်ပဓာပြာလဲသွန်းတယ်ကတော်သွန်းတယ်နော်ယူတယ်ဒီသွန်းတာပဲလို့ပြောအောင်ပါဘောနော်ယူသွားတယ်ဗျာတူတာအဲ့ဒါအဲ့ပဓာပြာတရွေးစားထားတဲ့လူတယောက်တနေ့တော့ဆီယောဂဖြစ်မျက်စီယောဂဖြစ်လို့လို့မန္တလေးဆေးရုံလာပြီးတော့ကုတဲ့ခါဆေးရုံမျက်စီခွဲမှအတွက်စီးစစ်ရတာပေါ့နော်စီးကြိုးတွေပါပြီးနေရှိသလားဘာလားသိရဘူးရတယ်ဆေးရုံကနေပြီးတော့စီးတဲ့ပဓာတွေတွေ့တဲ့ခါကျတော့သူသားကိုမေးတာပေါ့ခမရဖေကိုဘာဆေးတွေကြွေးတော့ဗမာဆေးပါဆေးတွေကြွေးတော့ဆိုတော့တော်လည်းဒီပဓာပြာကိုပြောတရွေးတယ်ပဲဗျာဒါတော့ထည့်ပြောနေကြလည်းမလို့တလို့ရှိတာပေါ့လားတခြားဆေးတွေပြောတယ်မဟုတ်ဘူးတဲ့ဆေးဝင်အဲ့ဆေးတွေကဘာလားမဟုတ်ဘူးအဲ့တော့ဝိတ္တနေဘာဖြစ်လို့လဲလို့ရှင်းစီးရပဓာတွေ့တယ်ဗျာလို့ဟုတ်ကဲ့ပြောတယ်ဒီပဓာမသေးဘူးရတော့သူကသာပြာကြတယ်လို့ကပြောတာလူပူထဲမှာကိန်းသွားတဲ့ပုံရှိတယ်အဲ့သူများသွားရင်တော့အဲ့ပဓာတွေများသွားရင်တော့ဒီသူယူမှာပဲဗျာဒါအဲ့လိုမျိုးလို့ယူတာကိုပြုတ်ကလည်းပြုတ်တော့ခွန်ကြီးကငယ်ငယ်တုန်းကတောထွက်မယ်တောထွက်မယ်နဲ့တစ်ချိန်ချင်းဗျာအမေရောဆရာကြီးဦးထွန်းရှိဖုန်းကြီးလုံးမယ်လို့တချင်းချင်းကျင်းတယ်လို့ပဲအာတော့ထွက်မယ်တော့ထွက်မယ်တချင်းချင်းလုံးတော့ကျုပ်က16နှစ်လောက်ရှိတဲ့ခါကျတော့ဆရာတော်လို့ဘုန်းကြီးလို့တော့ထွက်မှာဆိုရင်ထွက်တော့ဗျာလို့တတိတော့နဲ့ဒီလိုနဲ့အရွယ်တူဖြစ်တဲ့ကိုရင်နဲ့ကဘုန်းကြီးနောက်ကိုလိုက်ပြီးရေဘူးရေချမ်းကမ်းပြီးတော့တို့တို့ထွက်ပြီမယ်ဒီတတိတော့တို့လည်း6နှစ်လောက်ကြီးတဲ့ဘုန်းကြီးနှစ်ပါးလည်းပဲတရှင်းရှိတဲ့ကြောင်းပါအဲ့ဒီတရှင်းကိုကြောင်းအပ်ထားခဲ့ဗျာဒီလိုတရှင်းကဘုန်းကြီးနောက်ကိုလိုက်ပြီးတော့ပြုမယ်လို့ဆိုတော့သူကတော့ထွက်ချင်တယ်ဗဇက်ကလာထွက်ချင်တာမထွက်နိုင်အဲသူကဘာပြောလဲဆိုတော့အာကိုကကာလကြီးကဝိပဿနာကြီးกว่าတယ်ကာလဝိပဿနာဖြစ်တဲ့အတွက်တော့ထွက်တာဟာကြောင်းမနေတော့မလုံးချုံဘူးဆိုပြီးတော့သူပြောမထွက်ဘူးဗျအဲ့ဒီနောက်ကလေးအကျိုးရှိမှာတော့ထွက်ဆိုတဲ့စကားမပြောတော့ဘူးရဲ့ဒီဘုန်းကြီးကလည်းပြောနေပြီးတော့ထွက်ကြသူဖျားလို့ပြောတာနေပဲမထွက်ပြောတော့ဘူးဗျအပြောတော့ဘယ်သူထွက်ရှင်တဲ့စိတ်ကရှိနေတာဆိုတော့ခုနလိုအိုးလာတဲ့အခါကျတော့အော်ထွက်တော့ပါလေရတော်တယ်ထွက်သွားတယ်လို့ကြားတဲ့အခါကျကျုပ်ကလည်းဟာငါတော့ကြောင့်ဘုန်းကြီးပဲသူ့လိုက်ပြုစုအောင်ပါပဲဆိုပြီးတော့အဲဒါနဲ့သူ့စီကိုသွားတဲ့အခါကျ तू အဲ့ခုနပြောတဲ့စိတ်မနှံ့နေတော့ဘူးဗျမိနစ်20လောက် तू စကားပြောပြီးသွားရင်မားတဲ့စကားပါတော့မယ်အဲ့လိုပဲစိုးစားလို့အကောင်းဘူးပါတယ်သူအာအဲ့လိုဆိုတော့ဆေးလူဝါးလေးတော့စားအောင်မကြိုက်ပါပဲ။ခဏညကျုပ်ကပြောတော့ဗျာ तू တွေ့တယ်ခါကြတော့ तू သွားပြက်လာကျုပ်ကတော့အဲငါတော်တဲ့နေတာဆိုတော့ငါပြုစုရမယ်။ရွာမနေရင်တော့ तू တပည့်တွေပြုစုကြပါဘောပေါ့။ဒါငတ်တာမရှိဘူးဆိုတော့အတော်လေးရောက်ရင်တော့ငတ်တာမရှိလေဆိုတော့သွားပြက်။အဲ့လိုပဲ तू ပြောတယ်။စူးစားလို့ကောင်းလာပါလားဆိုတော့ကောင်းဘူးပါလေ။ဒါပေမဲ့ကိစ္စမရှိတော့ဘူးပါလေ။ဆေးလူဝါးလေးကငါစားနေဖို့မလိုပါဘူးလေ။ငါညဘက်ဆိုရင်စတုမရဲ့တော်မင်းကြီးတွေလာပါတယ်တဲ့ तू ကဲအရောက်သွားပြီတော့အဲသူတို့ကဆေးရွာတွေဘုံကြီးတောင်းထားလို့လားလို့မတောင်းဘူးလားလို့ပြောနေတယ်ကြာတောင်းတာပေါ့ကွာတယ်သူတို့ကပြောတယ်တဲ့သူတို့ကအဲမပေးဘူးလားဖေလို့ဆိုသူတို့ကပြန်ပြောတယ်ကွာတယ်ဒါအိုဝီမှုဖြစ်တာပါလို့ပြောတစ်ပင်ပြားလို့ပေါ့အိုလို့ရှိရင်ဆွေးသွားတာပဲလို့ပြောတယ်သူတို့ဘာရဲ့နာမည်ကြီးတွေကလာတာအဲဒါပေမဲ့ကွာတယ်ငါစွန်းစားမကောင်းပေမဲ့သူတို့ကနေပြီးတော့ငါ့ကိုအာဟာရသတ်တယ်ထက်ပြီးတယ်ကွာကောင်းလိုက်တော့ကွာတဲ့အဲ့ဒါလေတဲ့အဲ့လိုပြောတာကြတာပြောမစင်တော့အဲတို့ဘုန်းကြီးတော့ဖောက်ပြီဟာလို့ပြောတော့အဲ့ဒီကနေပြီးရတာပေါ့ဗျာနော်အဲနောက်ကြတော့လဲသူရွာပြန်ရောက်ပါတယ်ရွာပြန်ရောက်တော့လဲအဲ့လိုပဲဖောက်ပါတယ်ရွာရောက်တော့ကျုပ်တစ်ခါသွားတွေ့တော့လဲပဲသူဖောက်တယ်စကားပဲပြောတာပါပဲဖောက်တယ်စကားပြောတာငါးစီကိုလာပြီးနတ်တွေကကတော့တယ်ကွာတဲ့ဒါသမီးတွေရောပဲကတော့ရဲဘာလဲကတော့တာတော့ဖြာဆိုတတိကလေးကြီးกว่าတဲ့အဲ့ဒါငါလာပြီးတော့ကတော့တာလေဘုန်းကြီးစကားတွေပါတရားတွေပါဟောလိုက်သေးလားဆိုတော့ဒါတရားမဟောနဲ့ဖြာဘောဒီလူတွေမတတ်ဘူးဘောဒါတတိကစကားမတတ်ဘူးလေသူတယောက်ပဲခေါင်းဆောင်ယောက်ပဲတတ်တာလေသူတို့ဘာနဲ့လာတော့ဖြာဆိုတော့အာသူတို့ယင်းနဲ့လာတာกว่าတဲ့အဲ့ယင်းကြီးကဘယ်နှန်းရတ်တယ်ဘူနှန်းရတ်တာပဲกว่าတဲ့အဲ့ဒါမှအလန်တိုင်တစ်ခုရှိတယ်အဲ့နဲ့သူတို့ပြန်သွားကြတော့ပြန်သွားတော့မလို့လို့တော့ကိုရင်မှုခေါ်တယ်တဲ့ဒီပကံလေးတွေလှဲပြီးတော့ပေးလိုက်ဖို့ရန်အတွက်သူတို့ပြောတယ်တဲ့အဲ့ပကံนี่မလှဲပါနဲ့ဗျာပေါ့ဒါထားခဲ့ပါပါလို့ပြောတယ်ဒါနဲ့အဲဒီဘုန်းကြီးတို့ဖမ်းလို့တော့မိသွားဆိုဒီပကံนี่ပယ်ထားတော့လို့ငါကတော့မေးရမှာပဲလို့
အဲ့လိုသေးကူအဲ့လိုပဲသူတို့ပြန်သွားတဲ့အခါကျတော့အဲ့ရင်ကြီးကိုတက်ပြီးပြန်သွားမျက်စိရောက်တင်ပျောက်သွားတာကွာလေငုံတန်းရောက်တော့ပျောက်သွားပြန်တယ်ဟုတ်ပြီနဲ့သူကြီးတွေတော့ရင်ကြီးနဲ့ပြန်သွားတာပျောက်သွားပြီကဲပကန်းနေရောဖျားလို့ဆိုရတာပကန်းနေရလဲသူတို့ပြန်သွားတော့ပျောက်သွားတာကွာလေပြီးရောတခါမှမရဘူးဒါအဲ့လိုပဲရတာအမှန်တော့အဲ့ဒီအဖြစ်မျိုးကိုကျွတ်တော့လည်းနည်းနည်းဘုသူတ္တလေးနည်းနည်းရှိရတူဆိုတော့သိတယ်ဩဒါအနာမိတာယောဂါလို့အနာမိတာယောဂါဆိုတာပဒါအစိတ်တင်တဲ့ယောဂါပေါ့ဗျာဂျပန်ပြည်ရဲ့ကျွန်းတကျောမှာအဲ့ဒီလိုလူတွေအကုန်လုံးယူနေကြတာယူတယ်ဆိုတာကခုနပြောသလိုမျိုးလောက်ယူမှာပေါ့ဗျာကြောင်နေလဲယူနေကြတာတဲ့ခွေးတွေလဲယူနေကြတာတဲ့အခါလဲဒါနဲ့ကဘာနေလာပြီးသူတေသနာတွေဘာတွေလုပ်တဲ့အခါကျတော့အိနာပင်လဲတဲမှာရှိနေတဲ့ငားတွေကိုသူတေသနာလုပ်တော့ငားတွေကပထမစိတ်တင်တာဆိုပဲအဲ့ဒီပုံမှာရှိနေတဲ့ဆဲရုံမှာသုံးပြပစ္စည်းတွေကကြီးတဲ့ကိုရောက်တဲ့ခါကျအဲ့ဒီကြီးတဲ့ကပဋ္ဌာဋ္ဌတွေပါပြီးတော့အဲ့ဒီငားတွေလည်းပဋ္ဌာဋ္ဌတွေအဲ့ဒီငားတွေကိုစားတဲ့ခွေးရောကြောင်ရောလူရောအခုနကပြောသလိုဘိုးတို့တိုင်းပြည်ကဘိုးတော်ကြီးတွေလိုပဲဘိုးတို့တိုင်းပြည်ကဘိုးတော်ကြီးတွေလည်းပြုံးပြုံးပျော်ပျော်ကြီးတွေမဟုတ်လားသူတို့နေနေကြတာနော်အဲအဲ့ဒီအနာဝိထာယောဂအဲ့လိုနေနေကြတာသူတို့ကလည်းဘိုးတို့ဘုန်းကြီးလည်းအဲ့လိုပဲသူလည်းပဲသူဟာစိတ်ညစ်စရာမဟုတ်ပါဘူးပြုံးပျော်ပျော်ဖြစ်စရာပဲပေါ့ဒါအဲဆိုလိုတာကတော့ဖြင့်ဒါစီးရီယားဆိုသွန်းနေပေါ့သွန်းနေဆိုပေမဲ့လည်းစိုက်ဖက်ကလည်းပဲများတယ်များတယ်လို့ပြောရမှာပေါ့နော်ဒါဒီသားလွန်ကဲအောင်လှုပ်လိုက်ပြီရေနော်ဒီလိုတော့ဖြင့်ယောဂတစ်ခုဖြစ်မှာပဲပို့ပြောတို့အခုကြီးဖြစ်တယ်လို့ပေါ့နော်အဲ့ဒါလိုပဲနိုင်ငံသားစီးရီလည်းပဲဒါစီးရီပေါ့လားတို့လည်းပဲစိုက်ဖက်တွေများတာပဲတို့တန်းပြရတော့တတိတို့တိရွတ်တို့တိဥတို့တိဖူတို့ကိုစီးဖို့တာဆိုတော့ဒါတွေကတော့တိတ်စိုက်ဖက်မရှိဘူးအဲ့ဒါတော့မတည့်တာဆိုရင်ရှိတယ်လို့ပြောရမှာဗျာ။ဘာလဲရွေးပြူကလေးဆိုလား။အဲစီဂျိုယောဂဖြင့်ကောင်းလာတယ်ဆိုပြီးခါလာ။အဲ့ဒါတော့တောက်လိုက်စီဂျိုတော့ချက်ချင်းကြမယ်ဆိုတော့။ဒါနဲ့စီဂျိုဖြစ်နေတဲ့သူတယောက်ရဲ့နှမကရှီတကုန်ဘုရားအရှိမို့ပါဘုရားဆေးဆိုင်ဆိုတော့သူ့အကိုအဲ့လိုဖြစ်တဲ့ကြားလုံးလို့ရွေးပြူအဲ့ဒီရွေးပြူရက်တွေကိုတခါတည်းတထုပ်ကြီးအိမ်လာပို့တော့သူကလည်းပဲဒါကောင်းတယ်ဆိုတော့တောက်စီကျော်လည်းချက်ချင်းကြတယ်ဗျာချက်ချင်းကြတာတော့ယုံကြည်သူ့နှလုံးယောဂါရပါပြီအဲ့ဒီအရွက်ကိုအဲ့ဒီကာလာကလေးမှာပဲအင်္ဂလန်ယူသွားပြီးတော့ဒီဟာဒီပါရကူတယောက်ကနေပြီးတော့အတုတေသနာစမ်းကြည့်လိုက်တာလုံးဝနှလုံးထိခိုက်ကြွယ်တဲ့အရာဆိုပဲအဲ့ဒီဟောပတိဗျူရပေါ့နော်အဲ့ဒီပတိဗျူရကနှလုံးအမှန်တန်ထိခိုက်စေတဲ့အရာဆိုလေဗျာခုနလိုပဲစီဂျိုကြပြီမှလည်းနှလုံးထီတော့လည်းပဲကောင်းပါလေပေါ့အဲနှလုံးထီရတော့ကိုမသိဘူးစီဂျိုကြတာတော့တိတာဆိုတော့လည်းပဲဒီကတော့အာပတိပြွေတော့ဟာပတိပြွေတော့ဟာ ਨੇ ကိုရှိမာရင်ပြောနေလို့ကြားလုံးလို့တားရတာဒီတော့ဘုံကျုံတယ်လို့ပြောရမှာပေါ့နော်အဲဒီလိုပဲဒီတစ်ပင်တိရွက်ကနေပြောဖြစ်တဲ့ဇေဝကလည်းပဲမထီဘူးလို့တော့မဟုတ်ဘူးထီတယ်လို့ပြောရမှာပေါ့နော်သွန်းတဲ့ဟာမှန်ကတော့ထီမှာပဲလို့ပဲတို့ပြောရမှာပေါ့နော်ဟိုတလောလေးကခင်ဗျားတို့မော်ရွာရဲ့တောင်သားဘုရားဆရာတော်ကြီးရဲ့ညီဆိုလားအကိုဆိုလားအဲ့ဒီလူရစီကြီးယောဂဖြစ်လုံလို့မန္တလေးရွှေတန်းတော်ကိုသွားကူရတာပဲအဲ့ရွှေတန်းတော်ကနေပြီးတော့အာဒါလွန်သွားပြီမရတော့ဘူးဆိုပြီးပြန်လွတ်လိုက်တာလေဗျာအသက်ကအခုဆို93နှစ်ဆိုလားသူရှိပြီပြောရမှာတဲ့ဟုတ်ပါအောင်လားမသိဘူးဟုတ်တယ်အဲ့ဒါအိမ်ရောက်တော့သူ့သားကြီးလုတ်တဲ့သူကနေပြီးတော့ကစားလာပါထဲဟိုဂျယ်ရီလိုဟာတွေကိုဘောနဲ့ချစ်ပြီးတော့ဒီမွေးတဲ့ဆက်ဖြစ်တဲ့ဒီပလင်တာနဲ့ထည့်ပြီးပြားကြီးလည်းထည့်ပြီးမွေးပြီးတော့ဖြော်ရည်လုပ်ပြီးတိုက်တာပေါ့ဗျာ၃လကားခွဲတိုက်ရတယ်လို့ပြောနေဗျာတခါတည်းစီးပိုက်ထဲကနေပြီးတော့တွေးတွေကြလာပြီးပျောက်သွားတာလေဗျာစီယူယောဂါနော်အော်စီယူယောဂါတော့ဖြစ်ခဲ့ရောခုနစီကြိတ်ယောဂါပေါ့နော်ကဲကျွန်တော်လည်းမှတ်ထားကြနော်အဲ့တော့ကိုရဲကိုဟာစီယောဂဆိုတာလည်းအခုမြင်ဖြစ်ကြပါဗျာနော်ကျုပ်တို့တောင်စီကြီးရှိတယ်ဆိုပြီးတော့ခရီးကပြောသေးတယ်နော်မဲစီကြီးယောဂဆိုသူတို့ဟာအကြီးကျယ်ကြီးကြီးကုနေရတာဗျာဆေးရုံတို့ဘာလို့ဆိုရင်ပေါ့နော်ခွဲဟာစိတ်ဟာနဲ့ပေါ့နော်အခုမဝါရဲ့အဖေတောင်စီကြီးယောဂကိုအဲ့လိုချစ်နေရတယ်ကုနေရတယ်နဲ့ဒီလိုပြောတယ်ပေါ့ဗျာဘယ်ဟိုရင်ဦးကွန်ပြန်ပါတဲ့ရှော်ပြူကြီးဖြော်တော့တာနဲ့ပြောက်တာအဘသူကတော့ကြောက်ဖြုတ်ဒီကလေးဘယ်လိုတော့စားတာဟိုမချွေရောက်ခမပါဗောနရောက်ခမရောက်ကြပါဗောနော်အဲသူကတော့တခါလဲစီးကြိတ်လာပြတဲ့ခါကျဟာဆေးဦးကခွဲရမယ်လို့ပြောလာခဲ့သူပြောတော့ခွဲရမယ်နေရောက်တဲ့ခါကျအဲ့လူရမလာတော့ဘူးလေ
လာတော့ဝင်တော့နောက်ရက်ကြတဲ့ခါကျဟာပျောက်ပြီဟာပြောတာငါပျောက်ပြုံဒီကြားနဲ့တို့စားနဲ့ပျောက်သွားပြီဆိုတော့ပျောက်လွယ်နေတာဗျာတော့တကယ်တော့ခက်နေတဲ့ဟာတွေကလည်းပဲကျုပ်တို့ဘာမှမလွယ်လွယ်နဲ့ပျောက်တာတွေရှိတယ်ဗျာအဲအဲ့လိုဆိုတော့ဒါတွေကလည်းပဲဘာမှသေးလည်းပဲမဟုတ်ဘူးလို့ပြောလို့မဖြစ်ဘူးဘာမှတက်ဖြည့်ကြတာနဲ့ရိုးရိုးဒီဘိတ်တော်စီကများတယ်ဘိတ်တော်စီလည်းပဲတက်ဖြည့်လို့ပဲထိတယ်ဟာတော့စွန့်တာပါပဲလို့ဘယ်လိုပြောရမှာပေါ့နော်အခုနဆေးဝါးနေဆက်ပြီးတော့အလင်းတင်လို့ဒါခွင့်ကြုံတာလေးပြောတာနော်အဲဆေးဝါးကလည်းအဆောင်ပဲခုနဓာတ်လုံးကလည်းအဆောင်ပဲလက်ဖွဲ့ကလည်းအဆောင်ပဲခုနနောက်ဆုံးဝေးဒီတဲ့မှာပြောရင်ခုရွှေဝတ်ကြရတာဆိုအဲရွှေတွေကလည်းအဆောင်ပဲအဲရွှေကိုလက်စုပ်လက်စုပ်လုပ်ပြီးဝတ်ပွရတယ်ရွှေကိုလက်ကောက်လုပ်ပြီးဝတ်ထားရတယ်ရွှေကိုလက်ပြည့်ဆွဲကြိုးလုပ်ပြီးဆွဲထားရတယ်လက်ကလုပ်ပြီးပန်ထားရတယ်ဘလို့သူကဘာလို့ရတဲ့ဟာတော့သူလည်းအတုံးကြတယ်တကယ်လို့များအေးကြုံလို့ငွေကြေးလိုလာပြီဆိုရင်မဲကိုနဲ့မကွာရှိနေတာဆိုရော့အဲ့ဆိုကလေးဆိုတော့ချုပ်ပြီးတော့တခါလဲဒါထမင်းစားကြာမရှိထမင်းစားရုံပဲဗျာဒါအဲ့တော့အော်ဒါလည်းအဆောင်ပဲဟိုအတုံးကြတဲ့ဟာကိုဆောင်ထားတာဗျာအခုအဲ့ဒီအဆောင်တကအဆောင်နေတဲ့မှာတရားအဆောင်ပေါ့တရားကလည်းဆောင်ထားရတဲ့ဟာပဲတရားဆိုတဲ့စကားရဲ့အနက်ကိုတိုင်းကိုကတရားဆိုတာတရားခုမွန်နေပါတယ်လို့ဟိုတပွဲတွေပါတယ်လို့ခေါ်တာဆိုရင်အဲတော့ကဥပဆွေတို့ပါတော့ဆိုတော့ဥကြောင်ငိမ့်လို့ဆိုတဲ့ပုံကိုတဲ့ဥကြောင်ငိမ့်ကဟိုဥပဆွေကတဝဲသားဟိုသူတရားဟုတ်လို့ရှိရင်တရားတရားတဲ့ပြောတော့ရှိတယ်ရခိုင်နေရာလည်းပဲတရားဟုတ်တရားလို့ပြောတော့ပါပဲတရားဟုတ်ဘမာရာကောက်ကိုရှာလိုက်တဲ့အလေးထားမရှိတော့တရားလို့ဖြစ်သွားတာပါတကယ်အတိုင်းကတရားဆိုတာလည်းပဲဗမာကတောက်ချိုက်ကိုတောက်ချိုက်ပါမခေါ်ပဲနဲ့တောင်ဝန်မူတာနဲ့ခေါ်တာဟိုခုခေတ်ဟိုတည်းနေလဲအဲ့တိုင်းပဲရှမ်းနေပါလေပဲတောက်ချိုက်တာလည်းမရှိဘူးတောက်ချိုက်တာဒါတွေဒါတွေတာမရှိဘူးတောင်ဝန်မူတာပဲသူတို့ခေါ်တာအဲတရားတရားကိုအဲတောင်ဝန်မူတာနဲ့လှုပ်လိုက်တော့တရားလို့ဖြစ်သွားတာအဲ့တရားကိုရာကောက်ကိုရှာမလိုက်တော့တရားလို့ဖြစ်သွားတာတကယ်ကတော့တရားဆိုတာတရားလားတရားဆိုတာဓမ္မကလာတဲ့ဟာပဲဓမ္မဆိုတာဓမ္မကလာတဲ့ဟာပဲလို့ဓမ္မကိုပဲဗမာခေါ်လိုက်တော့အဲတရားတရားလို့ခေါ်သွားတာလို့ဒါအတူတူဒီကစကလုံးရဲ့ဒါလူမျိုးပြောင်းတာပေါ်မှာမိပြီးတော့စကလုံးရဲ့အတန်ကြီးပြောင်းသွားလို့ပါဠိဓရားကိုအဲဗမာတရားဖြစ်သွားတာလို့သူပြောရမယ်အ내အဓိပ္ပာယ်ကတော့အဆောင်လို့အဓိပ္ပာယ်ရဓရားဆိုတာတရဏဆိုအဆောင်ဆောင်ယူခြင်းကိုအတိပ္ပယ်ရအဲ့တော့တရားဆိုတာဘာတော့လို့မင်းတရားဆိုတာဟောတို့ဆောင်ရတဲ့အရာပေါ့ဟောတူပြောပါဗျာအဲ့တို့ရွှေဆောင်ရတယ်ရွှေဆိုတာဆောင်ရတဲ့အရာဖြစ်တယ်ဘာလို့လဲဆိုရင်တော့ तू ကကိုယ်ဒုက္ခရောက်လို့ရှင် तू ကကယ်နိုင်တယ်ဒီရွှေကကယ်နိုင်တယ်ပေါ့နော်အဲ့လိုပဲဓလုံးတွေပါတွေဆောင်တိုင်းကိုယ်ဒုက္ခရောက်ရင်ဓလုံးကကယ်နိုင်တယ်အရာတိုင်းတော့မဟုတ်ဘူးပေါ့လေ तू ဓလုံးနဲ့တည်တယ်ဟာပေါ့စီဝါဆောင်တာလို့စီဝါကလည်းကိုယ်မှာကိစ္စရှိရင်ကဲနိုင်တယ်အဲဒါလို့ပေါ့ရှေးခါကဟိုတစင်းနေပါတွေထဲမှာဟိုတောထဲမှာပေါက်နေတဲ့နွယ်ပင်တစ်မျိုးပါမိတ်နေတယ်အဲအဲ့ဒီနွယ်ပင်ကမူရီပါတွေကိုက်လို့ရှိရင်သူ့ကဝါးစားလိုက်တယ်ပျောက်သွားတာလို့ပြောတယ်ဟိုကျုပ်တောထဲနေတော့အဲ့ဒီပင်ကတောက်ကြီးတုတ်တယ်ကနွယ်ကြီးအဲ့ဒီရဟိုးအမြင့်ကြီးပင်ကြီးပေါ်မှာတက်တယ်ကဲနွယ်ကြီးကတောက်ကြီးတုတ်တယ်အဲ့ညွယ်ကြီးလည်းဖျက်ကြတော့ရုပ်စိတ်ထတော့တော်တော်မကောင်းဘူး။ဘာလို့လဲဆိုတော့ဒီလောက်ကြီးတဲ့ညွယ်ကြီးကွာလို့အားနာစရာကောင်းတာလို့ဖျက်ရပါတော့ဘာတော့။သူများတွေကဒါနဲ့ခွာခွာသွားတယ်။သူ့ရဲ့အခောက်ကိုခွာခွာသွားတယ်။သူလည်းအဲ့လိုမျိုးလို့တော်တယ်မှာအဆောင်ဖြစ်နေဆောင်ဝင်နေမှာပေါ့။ဦးစင်းကြီးကဘယ်လိုပြောလဲဆိုတော့ဒါဟုတ်တယ်သူတို့ဒီမှာဆိုရင်ဒဇင်ပင်းတာဟုတ်အဲ့ဒါလေးနဲ့ပင်းထားတာလေ။ဟိုရဲရိတ်တဲ့တော့မဟုတ်လည်းတော့ကောက်ရိတ်တဲ့ဒဇင်အဲ့ဒီအားလေးနဲ့ပြင်ထားတာတကယ်လို့များဟိုရင်းဖြစ်ရင်လည်းမွေကြိုက်တယ်ဆိုတော့ကောက်ရည်ရင်းနဲ့မွေကြိုက်တယ်ဆိုရင်အဲ့ဒီဇင်းကိုချွတ်ပြီးအဲ့ဒီဟာလေးကိုဝါးစားလိုက်တာကဲအဲ့သူလည်းအဆောင်ဝင်လို့ပြောရမှာဗျာနော်ဆောင်ထားရတာပေါ့နော်အဲဆိုလိုတာကတော့ဖြင့်ကျို့တို့တရားဆိုတာဟာအဆောင်ဒါကိုပြောတဲ့စကားကြီးကသိရှိသွားလို့ပါရှင်ပြီးမှခင်ဗျားတို့လည်းပိုးပြီးကြားဘူးသွားတာဖြစ်တဲ့အတွက်ကောင်းမယ်လို့ထင်ပါတယ်အော်တရားဆိုတာတို့အသုံးကျတဲ့ပစ္စည်းအသုံးကျတဲ့ပစ္စည်းဆိုမှအသုံးကျတကအသုံးကျတယ်မှာ
အတုံးအကြဆုံးပစ္စည်းလို့တောင်ပြောရပါဗျာမွေးကြိုက်တယ်ဆိုတခြားကုစရာတွေကရှိသေးတယ်ဗျာဥမာဖျားတယ်နားတယ်ဆိုလည်းတခြားကုစရာတွေကရှိသေးတယ်ဗျာအာတစုံတစ်ခုလေးဖြစ်တယ်လို့ဆိုရှင်လည်းပဲဆိုကြပါစို့ရွှေဆောင်ထားတာရွှေမဆောင်နိုင်ဘူးဆိုလည်းပဲတခြားဒီကိုယ့်ရဲ့အတုံးလိုတဲ့ဟာကိုရှိသေးတယ်လို့ပြောမှာပေါ့နော်တရားအဆောင်နဲ့ပြီးရတဲ့ပြဿနာတော်တော်ခက်တယ်ဗျာတရားအဆောင်ကဘာလို့တော့ဆိုရင်တော့ဘာကိုပြီးစေတာတော့လို့ဆိုရင်တော့လူချင်းလူရဲ့မတည်မြတ်မှုကိုတရားအဆောင်ကပြီးစေတာဗျာတရားအဆောင်ကတော်တော်ကိုကောင်းတာလူချင်းလူရဲ့မတည်မြတ်မှုကိုလုံးဝတည်မြတ်ငြိမ်းချမ်းစေတဲ့အရာပဲဗျာအဲ့ဒီလိုဖြစ်တဲ့အတွက်တကယ်တရားတော့အင်မတန်ဆောင်သင့်တာလို့ပြောရမှာပေါ့နော်အခုကျိုးတို့ဗမာပြည်မှာတရားတွေထွန်းကားနေတယ်လို့တော့ဒါပြောကြမှာပေါ့ဗုဒ္ဓဘာသာထွန်းကားတယ်ဆိုတာမျိုးပေါ့ကျိုးတို့ဗမာပြည်တော်တော်လေးထွန်းကားတော့ထွန်းကားတဲ့ပုံပေါက်တယ်ဗျမနေ့ကပဲကြားလိုက်တယ်မနေ့ကလားဒီနေ့လားအင်္ဂလန်ကနေပြီးတော့ပေကန်းလူတန်းမှုအများဆုံးနိုင်ငံထဲမှာတဲ့ဗမာပြည်ကထိတ်ကပဲထိတ်ဆုံးမှာရေးတင့်နံပါတ်မှာရှိတယ်လို့ဒီနှစ်လက်တင်နံပါတ်မှာရှိတယ်လို့ပြောတယ်။မနှစ်ကလည်းပဲတင်နံပါတ်မှာရှိတယ်။သူတို့နှစ်တိုင်းနှစ်တိုင်းစစ်တယ်ပေါ့ပေါ့။ဘာပြေပေးကန်းနာရဲ့ဟုတ်တယ်ပေါ့။အဲ့တော့ဒါဗုဒ္ဓဘာသာထွန်းအားလို့ပေါ့ဆိုတော့လက်မှတ်ထောင်ညတာပေါ့ဗျာ။အဲလက်မှတ်လည်းထောင်ညလို့လို့တော့ဖြစ်တာပေါ့။ဒုတိယကအမေရိကန်နဲ့တတိယကတော့ဩစတြေးလျလို့သူတို့ပြောတယ်။ပေးကန်းကူညီမှုမှာအများဆုံးဟာကျွတ်တို့ဘာမှပြရလို့ပြောတယ်။သူတို့တွေ့တာကတော့ဘုန်းကြီးကျောင်းတွေတို့ဘုရားပထိုးတွေတို့အဲအဲ့ဒီလိုမျိုးလိုလောက်တာရဲ့ကုန်ကြမှုအပိုင်းဆိုင်ရာနဲ့သူတို့တွေ့ပုံရတယ်ဗျာအဲအဲ့လိုဆိုတော့ဗမာတွေဟာပေးကန်းစွန့်ကျဲမှုအများဆုံးဖြစ်သွားတယ်လို့သူပြောမှာပေါ့ဗုဒ္ဓဘာသာထွန်းကားတာပေးကန်းစွန့်ကျဲတာများတယ်ဆိုုံနဲ့ဗုဒ္ဓဘာသာထွန်းကားတယ်လို့ပြောလို့မရဘူးဗျာဘာလို့လဲဆိုတော့ဗုဒ္ဓဘာသာတရားထွန်းကားမှဗုဒ္ဓဘာသာထွန်းကားပါဗုဒ္ဓဘုရားကိုယ်တိုင်ကိုကတရားဟောဖို့အတွက်ပွင့်လာတဲ့ဘုရားအဲ့ဒီဗုဒ္ဓဘုရားရဲ့နောက်ကနေပြီးကြံခဲ့တဲ့အခွေစည်းဖြစ်တဲ့တန်ခါအဲ့ဒီတန်ခါကလည်းတရားဓမ္မတွေကိုဟောပြောပြီးတော့တရားဓမ္မတွေနဲ့လူတွေကိုသူဆုံးမဖို့ရတဲ့ပဲဗျာအဲ့တော့တရားဓမ္မကအဟုတ်ဟတ်လူတွေစီမှာအသုံးချလို့ရမှဗုဒ္ဓဘာသာထွန်းကားတယ်လို့ပြောရမှာအဲ့ဒီပေးတာကဏ္ဍတွေများများဖြစ်တာနဲ့ဗုဒ္ဓဘာသာထွန်းကားတယ်လို့ပြောလို့မဖြစ်ဘူးလို့သူပြောရမှာဗုဒ္ဓဘာသာကျုပ်တို့နိုင်ငံမှာမထွန်းကားဘူးလို့ပြောခြင်းတယ်ဘာလို့မထွန်းကားဘူးလို့ပြောချင်တော့ဆိုရင်တရားမထွန်းကားဘူးဒီလိုတိုင်းကပါ။အာတရားမထွန်းကားဘူးဒါပြောရမယ်။တရားရိပ်သာတွေမှာဆိုတကြံဆိုနေရာတောင်မရနိုင်ဘူးလို့ဆိုတာမျိုးတို့ကြားပါတယ်ပေါ့။ရိပ်သာတွေကလည်းပေါ်ကပေါ်ပါပြီးတဲ့နေရန်ကုန်ဆိုလို့ရှိရင်ပေါ်ဆက်တက်တဲ့ရိပ်သာတွေရှိတယ်။အဲ့ဒီပေါ်ဆက်တက်နေတဲ့ရိပ်သာတွေကိုပဲတရားထိုင်ဖို့ရန်ဟောတကြံမှဆိုနေရာမရဘူးတွေပြန်ကြောင်းပေးရကလည်းဖြစ်တာဆိုတော့လည်းခံရတာပေါ့နော်။အဲ့တော့လူတွေဖြင့်တရားအထုတ်ကြပါလို့ပြောစရာရှိတယ်ပေါ့။တရားထုတ်ကြပါဆိုပေမဲ့အထုတ်လို့လည်းပဲတရားရမှကောင်းတာဘူးဗျအထုတ်ပြီမလို့လည်းတရားတကယ်ရတာမဟုတ်ဘူးဗျအဲ့ဒါလို့ဖြစ်တဲ့အတွက်မထွန်းကားဘူးလို့သူတို့ပြောရမှာပေါ့နော်ဘာလို့လဲဆိုတရားမဟုတ်တာထွန်းကားနေရင်ဒါတရားထွန်းကားတယ်လို့လည်းပြောလို့မဖြစ်ပြန်တော့ဘူးဆိုတော့တရားအစစ်ဖြစ်မှလည်းပဲဗုဒ္ဓဘာသာထွန်းကားတယ်လို့သူတို့ပြောရမှာပေါ့ဗျာကျုပ်တို့ဒါတရားကိုဆောင်တာကတော့အကောင်းဆုံးဖြစ်ပေမဲ့တရားတိတ်မထွန်းကားနေဘူးဗျတကယ်တော့အဲ့ဒီတရားသာထွန်းကားမယ်ဆိုရင်ကျုပ်တို့ဗုဒ္ဓဘာသာဖြစ်တဲ့ပမာဏငါဟာတကယ်ပျော်မွေ့စရာချမ်းမြေ့စရာဖြစ်မှာဗျတကယ်ပဲလူလောကမှာနေကြထိုင်ကြရတာပျော်မွေ့စရာကောင်းရလားချမ်းမြေ့စရာကောင်းရလားနဲ့ဆိုရင်လူတွေတိတ်ပျော်မွေ့တဲ့ပုံတရားမရှိပါဘူးဗျတိတ်ချမ်းမြေ့တဲ့ပုံတရားလည်းမရှိပါဘူးဗျဟိုးပုဂံခိကရဲကျုပ်တို့တိုင်ပြည်ဟာဗုဒ္ဓဘာသာနိုင်ငံတော့ဟုတ်တယ်ပြန်ခေကလူတွေလည်းတိတ်ပျော်မွေ့နေကြတဲ့ပုံမရှိပါဘူး။အင်းဝါခေကလူတွေလည်းတိတ်ပျော်မွေ့နေကြတဲ့ပုံမရှိပါဘူး။ဟိုကုန်းပေါင်းခေလူတွေရောမေးတော့လေကုန်းပေါင်းခေလူတွေဆိုရင်လည်းပိုးတောင်ပျော်မွေ့တဲ့ပုံစံမရှိပါဘူး။ဘာလို့ဆိုရှင်ပြင်းတွေကအုတ်ချုပ်နေတာပဲ။အုတ်ချုပ်တဲ့အခါရှင်ပြင်းတွေကလည်းသူတို့မထင်သလိုတက်ကြဖြတ်ကြလူကြရက်ကြညီလို့တဲ့သူကအကိုလို့တဲ့သူရဲ့ထီနှံကိုလောက်ကြံပြီးတော့ယူသားတို့တားလို့တဲ့သူကအဖေလို့တဲ့သူရဲ့ထီနှံကိုလောက်ကြံပြီးတခါလာယူသားတို့တို့ကတို့သာထိနှံရမယ်ဆိုလို့ရှိရင်ဘုဒ္ဓတရားတရားလို့ဆိုတဲ့ဟာမျိုးလို့ဖြစ်တယ်ဆိုရယ်ဒါဘုဒ္ဓဘာသာဘယ်ထွန်းကားလို့လဲပေါ့တယောက်နဲ့တယောက်ဟာပฏิပက္ခတွေဖြစ်နေတာပဲလို့ပြောရအောင်အဲ့ဒါလို့တင်လားလို့မေးတော့လူတွေလည်းမွေးကြပါတယ်ကုန်းကုန်းခေကလူတွေလည်းမွေးတာပဲဟိုဘက်ကအင်းဝခေကလူတွေလည်းထိုးနီး၎င်းမွေးတာပဲ
ပကံကိကလူတွေရဲ့အနေအထားကြည့်ရတော့လည်းမွေးကြတာပဲဗျလူတွေမွေးကြတယ်ဘယ်ကုန်းဘုံကိကလူမွေးတာဆိုရင်ရုပ်တို့ရွာတွေကိုကြည့်လိုက်လို့ရှင်ရွာတွေကအိမ်နဲ့တူတဲ့အိမ်ရလို့ပါမရှိပဲတဲတွေလူလူလောက်ပဲရှိတာဗျလားရုပ်တို့ရဲ့ဘိုးဘူးနာတို့ရွာတို့ဆိုရင်ဘိုးဘူးနာတို့တောင်မှတဲကြီးထဲမှာနေနေကြတေးတုံးရှိသေးတယ်လို့ပြောရမှာပေါ့ဗျာသူတို့အိမ်ကအိမ်လည်းမဟုတ်ဘူးတဲကြီးထဲပဲအဲအတွင်းထဲမှာတော့စင်ထိုးထားရတာပေါ့ဗျာမြေဆိုင်စင်ထိုးထားရတာပေါ့အဲလူတို့ဆိုရင်လည်းတကယ်ပဲမိသားဖာသာညီကောင်မောင်နှမတွေနဲ့ဒါမိသားစုပဲဗျအဲ့မိသားစုမှာကိုတဲနဲ့နေနေရာတည်ထုံမရှိတယ်လို့ပြောကြလို့တဲနဲ့နေတာကျုပ်တို့ဗမာတွေရဲ့ထုံးစံနဲ့တူတယ်ကျုပ်တို့ရွာတွေလည်းပဲကျုပ်တို့အမိများငယ်ငယ်တော့ကတဲတွေလောက်လို့ပြောရမှာပဲဗျထန်းလက်တွေမိုးလို့ပေါ့ဗျကျုပ်တို့ရကတော့ထန်းလက်ရှိတာဆိုတော့ထန်းလက်တွေမိုးပြီးနေကြတော့အကာစုထရန်တော့မကနိုင်ဘူးလေရွာထဲမှာတအိမ်နဲ့ထရန်ကားတဲ့အိမ်ရှိတယ်။အဲ့ထရန်ကားတဲ့အိမ်ကထရန်ကိုဇလီတတ်တဲ့အခါမှာဟိုအစိုးရဖျားတွေကိုဖိတယ်ဟာပေါ့နော်။အဲ့ဇလီတတ်တာတောင်မှဇီးသားကိုချမ်းပြီးတော့ဇလီတတ်ထားတာလို့ပြောတယ်။ဟိုပြင်းပြားနဲ့တောင်ဇလီမတတ်နိုင်ဘူးပေါ့ဗျာ။အဲ့တော့ပြောမစင်လူတွေရဲ့အနေအဖြစ်စုပ်ပါရဲ့နှုတ်ပါရဲ့လို့ဒါလိုပြောရမှာပေါ့နော်။ဒါကျွတ်တို့ရွာတရွာလဲလာမင်းရွာနီးချုပ်ဆက်အတူတူပဲ။ကျုပ်တို့လွတ်လပ်ရပြီးနောက်ပိုင်းလောက်ရောက်တဲ့ခါကျကျုပ်တို့လည်းရန်ကုန်စီသွားတာပေါ့ဗျာသွားတဲ့အခါလမ်းဘေးမှာအိမ်နေတွေ့တာပေါ့ရွာတွေတွေ့တာပေါ့အောက်ပြေကအိမ်နေကဟာဘယ်နဲ့အိမ်နေလို့တူပါလားလို့တောင်ကျုပ်ရှင်ဖြစ်တယ်ဗျာကျုပ်တို့အညာမှာဟိုးဟိုးမို့အဲ့ဒီအချိန်မှာအိမ်လေးတွေကနည်းနည်းခိုင်ခိုင်ခန့်ခန့်ကလေးတွေပေါ့ဗျာဖြစ်သေးတယ်ဟာအောက်သူအောက်သားတွေအဲ့ဒီတော့သူတို့လည်းပဲစပါးစီကလည်းအတော်ညံ့နေတယ်တနေ့တူပါတယ်အဲ့တော့သူတို့လည်းပဲစီးပွားဖြစ်ပုံမရဘူးအဲ့လိုဆိုတော့တို့အိမ်တောင်မှဟုတ်ဒီဘက်ဒီဆောင်းနေကြတဲ့ပုံရှိဘူး။ရန်ကုန်မှာနေနေတဲ့အမတို့ကတို့ရဲ့အတိမိတ်ဆွေဖြစ်တဲ့တချို့တလေရဲ့ရွာတွေသွားလို့ရှိရင်တို့သွားလို့ရှိရင်ဘဝလူတွေပြားနေတာပဲလို့ပြောတယ်။ဘာလို့ဆိုတို့အဲ့ခံစရာဘာမှရှိဘူးလို့ပြောတယ်။အဲဘာနဲ့ကြွေးမလဲဘာတို့ဘိုင်းချက်ကြွေးမလဲဆိုရင်တော့ဘာကုန်းပေါ်လို့ပြောတယ်တဲ့တို့က။ဘာကုန်းဆိုတာဘာတော့လဲဆိုတော့အဲဘဲဥလည်းဖြစ်ချင်တာဖြစ်ပဲ။ဘူးဘူးလည်းဖြစ်ချင်တာဖြစ်ရပေါ့။ဘူဒီလည်းရှိတယ်ပေါ့သူတို့အိမ်ပါဆိုင်ထားတာဘာရှိဘူးဒါပဲရှိရလို့ပြောတယ်ဘူဒီရဲ့အိမ်ပါမွေးထားတဲ့ဒကောင်ဒကောင်မွေးထားတဲ့ဘဲရဥ့တဲ့ဘဲဥ့ရဲ့ဒါပဲရှိတာလည်းပဲဘာကုန်းနဲ့ကြွေးရပါပဲလို့ပြောတယ်တဲ့ကပြောမစင်အဲ့ဒီတော့ကအထီတောင်မွေးနေသေးတယ်လို့ပြောကြပါကြောနော်ကျုပ်တို့ဘာမှတကယ်တိုင်းသာကျုပ်တို့ဘာမှတွေဟာညီညီညွတ်ညွတ်လွတ်လွတ်လပ်လပ်နဲ့နေရလို့ရှိရင်ဘဲသိပ်မွေးပတော်ဘူးပြချမ်းသာကြပါပါအဲ့တော့ဘုရားဘောတာတပည့်တွေလည်းပဲညီညွတ်ညွတ်နေကြတော့တကယ်ညီညွတ်အောင်ကြိုးစားပြီးနေကြပါတော့တတ်နိုင်သမျှအထိဒီခံပြီးတကလားညီညွတ်အောင်နေကြပါဘလောက်ရန်လှုပ်လို့ကွမ်းနေရန်ပြန်ပြီးမလှုပ်ကြပါနဲ့တော့ညီညွတ်တာအတိတ်ကောင်းနေပြဒါစကားစမ်းမိလို့ပြောတော့တာပါညီညွတ်ရင်ချမ်းသာပါဗျကျုပ်တို့ဗမာတွေကပကံကိကလည်းညီညွတ်ခဲ့တာမဟုတ်ဘူးဗျဘာလို့ဆိုရှင်မင်းနေရသူတို့ကိုစားတကြီးကိုအုပ်ချုပ်ခိုင်းတာဗျတကြီးဆိုတဲ့သူကလည်းပဲသူကမင်းမယ်ဥစ္စာရွာပါတော်ဘူးကြမဲ့ပုံရှိတယ်။ကျုပ်တို့ရွာမှာတကြီးကရှင်ပြင်းခေတကြီးမဟုတ်ဘူးအင်္ဂလိပ်ခေတကြီး။အဲကျုပ်တို့ရွာဓမြတိုက်တဲ့ခါကျ तू ကနေပြီးတော့အမေဓမြတွေကရက်ဖယ်ရီနဲ့လာတိုက်တာ။ဂျပန်တက်ခါစားဂျပန်မရောက်သေးဘူး။ရက်ဖယ်ရီနဲ့လာဓမြတိုက်တဲ့ဓမြတွေကိုနှလုံးကူးနဲ့တခါတည်း तू ကနေပြီးရင်ဆိုင်တိုက်ပွဲလုပ်တာ။ရင်ဆိုင်တိုက်ပွဲလုပ်တာဓမြတွေကိုအများကြီးတိတ်ခုန်တာဗျာ။တကြီးကလည်းပဲတော်တော်ကိုတော့အာထုပ်ပါထုပ်တော့လုပ်တယ်။အဲတကြီးကအဲဒီကောင်းကင်ရွာဓမြတိုက်တာကိုသူစုပေးမှဖြစ်တဲ့အတွက်မြို့သွားပြီးတော့စုယူရင်းနဲ့ကြီးပန်းပြီးသူတေချာရောက်လို့သူတို့တည်ရတာဆိုလိုတာကတော့သူ့နောက်တကြီးကြတော့လည်းပဲအဲ့ဒီတကြီးကိုသူတို့ရွာနေကျွလို့ရွာနေဆိုရင်မိုင်ဝက်လောက်တော့ဝေးဦးပါတမိုင်ရော့ရော့လောက်ပြန်ဝေးမလားမသိဘူးကျွလို့ရွာလူတွေကနေပြီးတော့အဲ့ဒီတကြီးစီးဖို့မြင်းရဲ့မြင်းစာကိုတိန်ကိုတနေ့တနေ့သွားသွားပို့ရတယ်မြင်းစာဆိုတာကတော့နွားစာလို့မဟုတ်ဘူးနုနုကလေးစင်ထားတဲ့မြင်းစာပေါ့နော်ဒီမြင်းစာကိုတော့မှသူ့ဟာသူရိတ်မကြွေးဘူးလေဗျာ။ရွာလူတွေကနေပြီးတော့သူစည်းတဲ့မြင်းအတွက်ခါတဲ့တလဲစီကြွေးရတယ်လို့ဆိုတော့ဘလောက်ပူကြမယ်ဆိုတော့စဉ်းစားကြည့်တော့လို့သူတို့ပြောရမှာပေါ့။ဒါကအင်္ဂလိပ်ခေတ်ဖြစ်ပြီ။အဲအဲ့ဒါတောင်မှရှိတာဆိုတော့လူတွေကအဲ့လိုမျိုးလို့ပူကြတယ်ဗျာ။ပူကြတာဟာလူလောကအတွက်တော့တော်တော်မကောင်းဘူး။အဲ့တော့ခင်ဗျားတို့ကလည်းပူမကြချင်ကြနဲ့နော်။ခင်ဗျားတို့လည်းပူကြနိုင်တဲ့လူရှိမှာပဲ။ဘူမကြကြပါနဲ့ဘူမလုချင်ကြပါနဲ့လို့သူတို့ပြောရမှာပေါ့လူကဘူလုချင်တယ်ဗျကို့ထက်ဒ
အထက်ကကြာနေတဲ့လူကိုမနိုင်လို့သာကိုကနေပြီးတပည့်လောက်ရင်လောက်အောင်ပဲဗျာဘိုးလို့ချင်နေဗျာလူကကိုကမဘိုးမလို့ရင်လဲကို့ဘိုးလို့လို့သွားကြတာဗျာကို့ဘိုးလို့တာကိုမဖြစ်ရလျောက်ဆိုကိုကဘိုးလို့လို့ထားကြတာလို့သူပြောကြပါစို့နော်ဘိုးဖြစ်အောင်လုပ်ကြရတာဗျာအဲဘိုးစိတ်တွေတိတ်မမွေးကြပါနဲ့လို့သူပြောရမှာပေါ့နော်ဘယ်လိုစိတ်မွေးရမှာလဲအညီမြတ်စိတ်မွေးပါညီမြတ်စိတ်မွေးကြညီမြတ်စိတ်မွေးကြရင်ညီညွတ်ပါပဲကိုယ်မှာခိုင်းတဲ့လူကလေးဖြစ်ချင်ဖြစ်ပါခိုင်းတဲ့လူလည်းသူလည်းနှားထားတာပေါ့သူမရှိလို့ပါလားလို့တည်းဆိုရင်အညီမြတ်ထားပါကိုစိတ်အဲ့လိုဆိုလို့ရှိရင်ဒါချမ်းသာပါဗျချမ်းသာမှာဆိုတာစိတ်ချမ်းသာမှာကလေးတွေပြောတာမကဘူးစိတ်ချမ်းသာရင်လူလည်းချမ်းသာပါဗျနော်မွေးကြီးတဲ့နာတွေလည်းချမ်းသာပါဗျအောင်မြင်မှလို့တည်းများနော်အဲကျုပ်ရဲ့အဲ့ဒီလွတ်လပ်မှုဆိုတဲ့ချမ်းသာကိုတနေ့လေးကတောင်တွေးမိတယ်တနည်းလေးကတွေးမိတယ်ဆိုတာကျုပ်တို့နောက်ကိုကျုပ်တို့ SBR လည်းလိုက်နေတာပေါ့လားလိုက်နေဆိုကျုပ်ကတော့အထူးမချမ်းသာတာတော့တိတ်မဖြစ်ပါဘူးဘာလို့လဲဆိုတော့ဓမ္မကြီးကဒီစဝတ်တယ်ဆိုတဲ့ကျုပ်တို့ဒါအုတ်ချုပ်ကြီးကလိုက်နေရရှာတာဗျာသူတို့လည်းကျုပ်တို့ကမင်းလင်းချန်နေတယ်မင်းလင်းချန်နေအဲလမ်းမကြီးနဲ့ဆိုရင်ဂိုက်တရားလောက်ဝေးအဲဂိုက်တရားရှိတဲ့လမ်းမကြီးပေးပါကျုပ်တို့မင်းလင်းချန်မှာတစ်နှစ်လောက်နေတာတစ်နှစ်လောက်ရဲတယောက်ချထားတာဒါကျုပ်တို့စောင့်ကြည့်နေတာပေါ့အဲ့လိုဆိုတော့ခန္ဓာပံကများနေပြီလို့သူပြောကြပါသူအဲ့လိုကြောက်တတ်သလားကြောက်လို့မကြောက်တတ်ဘူးပြောရတာကိုဘဘာမှမဟုတ်တာမှမလုပ်တာဆိုတဲ့သဘောမျိုးနဲ့မကြောက်တာဗျာဒါလေးလည်းပုံလေးတခုပြောရမယ်ကျုပ်ဖတ်ရစာလေးပေါ့ရွာတရွာမှာမကြီးပင်ကြီးတပင်ကနှုတ်နေတော့ရွာသူရွာသားတွေကရွာနဲ့မနီးမွေးမှရှိနေတဲ့မကြီးပင်ကြီးကိုမကြီးရခူးကြတာပေါ့ဗျာအဲ့နာမှာစစ်တပ်တရရောက်လာတယ်အောက်ပြစစ်တပ်ထင်ပါတယ်အောက်ပြစစ်တပ်ဆိုတာမွန်စစ်တပ်ပေါ့နော်အဲမွန်စစ်တပ်ကနေပြီးတော့ဒီလူတွေထဲမှာတတ္တိရှိတဲ့လူဘယ်လောက်ရှိတယ်လဲဆိုတာသိကြတာ ਨੇ သူ့ရဲ့တပည့်တွေအဲ့မကြီးပြောင်ပေါ်မှာတက်ပြီးမကြီးရခုနေလို့သွားရိုက်ချတာကွာခင်ဗျာအဲစစ်သားတွေကတော့သွားရိုက်တာပေါ့သွားရိုက်ဖို့အတွက်သွားကြတာပေါ့နော်ဟာစစ်တပ်ကသူ့ကိုရိုက်ဖို့အတွက်လာပြီးဟာလို့ဆိုပြီးတော့မကြီးပြောင်ကနေပြီးတော့ဆင်းစီပြီးတော့ပြေးကြတာဆိုပဲတယောက်တည်းကြံနေတယ်မကြီးပြောင်အဲ့ဒီမကြီးဘုံကလူကတော့သူစဉ်းစားတယ်။ဟာငါတို့မကြီးရခူးစားတာဘာမင်းမြင့်မင်းတန်ရှိလို့လဲ။ဒါတည်းကများငါတို့ရိုက်တယ်ဆိုရင်ငါတို့သိုးလို့မဟုတ်ဘူးသူရိုက်တယ်လို့သိုးလို့ပဲ။အပြည့်ဥကံကတော့မကြီးရခူးစားလို့ရိုက်တယ်ဆိုပဲ။ဒါသူတို့လူသိုးတွေပဲပေါ့။ကိုကမကြီးရခူးစားတာဟာဒါဒလိထုံးစားမယ်ဘာရိုက်เสียရှိလဲ။သူကမပြေးဘူးတဲ့။မပြေးတဲ့အခါကျတော့မှာရိုက်တဲ့လူတွေကိုဒီရိုက်ခိုင်းတဲ့ဆရာနေပြီးတော့အဲ့လူခေါ်ခဲ့မရိုက်နဲ့အဲ့လူခေါ်ခဲ့ဒါနဲ့အဲ့မကြည့်ရခူးတဲ့လူကိုသူတို့အကြီးအကဲကြီးခေါ်သွားမင်းသူများတွေပြေးသွားမင်းဘာလို့မပြေးတာလဲမပြေးအာကျွန်တော်ကြည့်ရခူးစားတာဘာမှမတရားတာမရှိဘူးပေါ့ဘာမှမတရားတာမရှိဘဲနဲ့အဲကျွန်တော်ကဒါရတော့ရိုက်မယ်ဆိုလို့ရှိရင်ဘာမှကိုမတရားတာမရှိဘဲနဲ့တော့ရိုက်မယ်ဆိုရင်ဒါဘာတတ်တယ်ပါလဲရိုက်ကျွန်တော်တော့နေလိုက်တာပဲဒီဟင်းတော့တော်တတ်နေရှိတဲ့ပုံပဲပါသူရာလူရကန်နေပေးတာလေပြတာအဲ့ဒါဆိုလို့ရတော့ကိုဖြူစင်ရင်ရိုက်မအောင်မကြောက်ပါဘူးရိုက်မအောင်မကြောက်တဲ့သူကိုလည်းလူရမရိုက်ဘူးပြရိုက်မအောင်ကြောက်လို့ရှင်တာလည်းဘိုးရိုက်ခံရတယ်ပြဥမာလူခွေးကြိုက်တာကိုကြည့်ပြောလို့လည်းတိတ်မသိပါဘူးခွေးကြိုက်တတ်တယ်အိမ်ကဆိုလို့ရှင်သူဒီတနာလှုပ်ထားတဲ့သူကနေပြီးတော့ပြောရတယ်ပေါ့ဇာလေးရေးတယ်ပေါ့နော်ဘယ်လိုရေးလို့ဆိုခွေးရကြိုက်မယ်ဆိုရင်တဲ့ကြိုက်ဖို့ဩဆိုလူတန်းကိုလာပြီးဆိုရင်လူကကြောက်တယ်တဲ့ကြောက်တဲ့အတွက်ကြောက်တဲ့အနံ့လူစီကထွက်တယ်ခွေးရဲ့နှခေါင်းကလူရဲ့နှခေါင်းတဲ့အစတသန်းလောက်ပို့ပြီးတော့အနံ့ခံအားရှိတယ်ကြောက်တဲ့လူရဲ့အနံ့ကိုသူရတယ်အဲ့တော့ခွေးကကြိုက်ဝင်တာပေါ့တဲ့မကြောက်တာမကြောက်နဲ့တဲ့ခွေးကမကြိုက်ဘူးတဲ့ကြည့်တော့ဗျာနော်ခွေးရတော့မကြောက်တဲ့လူကိုမကြိုက်ဘူးလေဗျာဟုတ်ပါဗျာကျွတ်တော့လည်းခွေးသိပ်မကြောက်တတ်တာဆိုတော့တခါဗျာဘန်းကလေးရဲ့ညာကြီးပါကလေးလေးတယောက်ကိုကျွတ်ကလက်ကဆွဲလို့ဒီတည်းကနော်နှုတ်ကြိုင်လားဘာလားမသိဘူးပါတယ်လက်တစ်ဖက်ကလည်းလက်တစ်ဖက်ကကလေးကြိုက်ထားတယ်ခွေးဟုတ်ကြီးရတဲ့ခါတဲ့ကျုပ်ချီဘောနဲ့ခါတဲ့လာပြီးတော့ရန်လို့ရန်လို့တော့ကလေးလွတ်လိုက်ရင်တော့ကလေးခွေးကြိုက်ခါတော့ကြောက်ပြီးပြေးမှာဟုတ်သူကဒီနော်နှုတ်ကြိုင်ကလည်းလွတ်လိုက်လို့ရှိရင်လည်းကိုနော်နှုတ်ကြိုင်ကဖိတ်ကုန်တော့အဲ့လက်နှစ်ဖက်ကလည်းမအားဘူးဆိုတော့ဒီခွေးလေးကကိုကဘယ်နှမပြန်လို့လို့မရဘူးလို့ဆိုတော့အဲ့လိုလွမ်းလို့ကြိုင်ကန်ပြီးတော့ဒီဘက်ကကလေးလေးလက်တစ်ဖက်ကဆွဲပြီးတော့
ရှီတော့နဲ့ဖနောက်နဲ့တခါတည်းမြေကြီးကိုဖနောက်နဲ့ပေါက်ပဲဘာလဲကွာလို့တခါတည်းခွေးတွေကိုဟောက်လို့ခွေးတွေရရသွားတယ်တကောင်းကန်ပြီးရုပ်ကိုတလာအဲ့တော့အော်ဟုတ်ပါပဲလို့သူတို့သူတွေတင်တာပြုတ်ထားတာနေတော့အတော်ပဲပေါ့အဲ့တော့ဆိုလိုတာကတော့ကြောက်တတ်တဲ့သူကအချိန်ချင်းတည်ရတယ်လို့ဆိုတဲ့ဟာအတိုင်းပါပဲဗျအဲ့ဒါလေးနဲ့ဆက်ပြီးတော့လည်းပြောပါဘူးဘူးမကြောက်နဲ့တော့ကြားလာမကြောက်နဲ့တကယ်ပြောတာကြောက်ကြမရှိတော့ဘူးအိုင်ဝင်လည်းမကြောက်နဲ့တော့ဘာအိုင်ဝင်စိတ်မကြောက်ပါဘူးကျုပ်တို့ဘာဖြစ်တော့တော့ပါပဲလာပြီးတော့အဲတရားရုပ်ပါလားလာနေသေးတာပဲအဲမဝင်ပါလို့ဆိုကြောက်ပါကြနော်ကြောက်ပါဗျာအဲမကြောက်ရေးတော်ပြောပါဟုတ်ပါမင်းတို့လည်းလာနေတော့ပါပဲဒါသူကတော့မကြောက်ကြနဲ့တော့နော်လို့ပြောချင်တယ်အဲ့ဒါဥရအောင်ရှိတော့မပြောဘူးဗျာဘာလို့လို့ဆိုတော့ကျုပ်ကလည်းပဲအရင်တော့အဲ့လိုမျိုးလို့ပြောနေချာရှိတယ်မကြောက်နဲ့ကျုပ်တို့နောက်ကလူတွေမကြောက်နဲ့ကျုပ်ပြောတော့ဘိဇုဘံကမ္မဝါဒဗုဒ္ဓဘာသာကိုးကွယ်တယ်လို့သာပြောဒါဆိုရင်ကျုပ်ကတော့လွတ်ပြီလို့သူတို့သိတာပေါ့ဗျာပြဇောကမ္မဝါဒဗုဒ္ဓဘာသာထေရဝါဒဗုဒ္ဓဘာသာမှာမဟုတ်တာဆိုတော့ထေရဝါဒကျုပ်တို့ခလုတ်တိုက်လို့မရဘူးလေ။ဒါကြောင့်မလို့ထေပြဇောကမ္မဝါဒဗုဒ္ဓဘာသာဟာမန္တန်ပဲ။တစုံတစ်ခုကိုယ်ကိုပြောလို့ရှိရင်ငါတို့ကပြဇောကမ္မဝါဒဗုဒ္ဓဘာသာဖြစ်တယ်လို့သာပြောလို့ဘယ်သူမှကြားတော့မဖမ်းနိုင်ဘူးလို့။ဥယျာဉ်အောင်ရှိပါပဲကျုပ်ကပြောတယ်။ဥယျာဉ်အောင်လည်းပဲကျုပ်ပြောတာကိုအားကျတယ်ပုံရှိတယ်ဗျ။အဲမန္တလေးဒီလာတဲ့အခါကျတော့လည်းပဲအဲသူမကြောက်တရားတွေအများကြီးဟောသွားတယ်လို့သိရတယ်။မန္တလေးကလူတွေကကျုပ်ကမမှတ်မိတော့ပါဘူး။ပြောရတယ်ဆို तू ရာ तू ကပြောတော့ပြင်မကြောက်ဘူးတယ်ဗျာ။ပြီးတော့ तू ကပြင်ကြောက်နေတယ်ပေါ့ဗျာ။အဲ့လို तू အားမရကြဘူးတဲ့။အဲ့ဟုတ်မှာပဲတကယ်တော့ तू ကလည်းတကယ်မကြောက်တရား तू ပြောခဲ့တော့မကြောက်နဲ့ပေါ့မကြောက်တရားပြောခဲ့တယ်ဆိုရင်တော့အဲ့ဖုံးဆိုရင်တော့ तू လိုမဖြစ်ဘူးဗျာ။ကြောက်တယ်။ဒါပေမဲ့ तू တော်တော်ကြောက်သွားတယ်ပုံရှိတယ်ဗျာ။အဲ့တော့အခုလည်းတစ်ခါပြောပြရင်ဘယ်လိုวะဒါကြို့တော့အန်တရမပြုတ်နိုင်ဘူးဒါပြည့်အဲ့ဒီတော့ပြောတော့ဒီလိုပြောတာပဲအခုလဲတစ်ခါပြောပြမယ်ကြိုဘယ်နဲ့လို့အဲ့ဒီတော့ပြောတယ်ဟုတ်တယ်တကယ်ပဲကြို့တော့ပြိဿဗံကမ္မဝါဒဗုဒ္ဓဘာသာဆိုတာဘယ်လိုวะဘယ်သူကဘေးအန်တရပြုတ်လို့မရဘူးပြုတ်လို့မရဘူးဆိုရင်ဘယ်လိုချီနှံကောင်းနေဖြစ်နေအုတ်ချုပ်တဲ့သူတွေကပြောမစုံတော့ဥပဒေနဲ့အုတ်ချုပ်တာလည်းမဟုတ်ဘူးလေသူတို့ကအာဏာနဲ့အုတ်ချုပ်တာဖြစ်ဥဒိနဲ့အုပ်ချုပ်တာမဟုတ်တာဆိုတော့လည်းပဲဥဒိမရှိဘဲနဲ့လည်းပဲသူတို့ကိုတွန်းအားပေးတဲ့လူကပေးပြီလို့ဆိုလို့ရှိရင်သူတို့ကလည်းပဲအဲ့တွန်းအားပေးတဲ့ရဲ့ဆုလက်ကိုရဖို့ရအတွက်သူတို့ကကျွတ်တို့ဘေးဒုက္ခလောက်ကြရတော့တာပေါ့ဖမ်းကြရတာပေါ့ဖမ်းကြရတော့တာပေါ့တန်ကောင်းလို့နှုတ်ဖို့လို့ရင်ဘိုးဘိုးလည်းပေါင်းမှန်းနဲ့တူရဲ့ဆာဘာဖြစ်လို့တောင်းရထဲလာတာဟုတ်တယ်ဘာလို့လဲဆိုတော့ကျုပ်ကိုပြောတယ်အဲ့အကုန်တရားရုံးမှာတရားဝင်အေးလှုပ်ထားလှုပ်ထားတယ်ဝင်တော့ဟုတ်တယ်အဲ့လိုဖွင့်လာအဲ့လိုကိုကျုပ်ကိုယ်တိုင်ကြားတယ်နားနဲ့ဆက်တယ်ဘုန်းကြီးအဲ့လိုပြောတယ်လေအဲ့ဒီနောက်ကကြံတဲ့အုပ်စုပေါ့နော်ဟုတ်တယ်သူရဲ့အတွင်မဲ့ဒါဆရာကြီးဦးရအောင်မှာပြောမစင်တော့အရင်တော့ရိုးသားမှုပေါ့နော်ဟုတ်ကဲ့အဲ့ဒါလည်းသူပါသွားလာပေါ့ဗျာသူစိတ်ကြောလိုက်တဲ့အခါကျတော့သူ့ရဲ့နိုင်ငံရေးမလုပ်တဲ့အကြောင်းကတော့ဒါဖြီးဖြန့်မှန်ပြောတော့အဲ့လာကဟိုရင်တော့လည်းဆရာကြီးအချိန်နဲ့ဆိုတော့တော်လေးလာပါလာအမှန်တော့အဲသူလည်းအဲသူတွေမကပါဘူးအားလုံးကနိုင်ငံရေးကလည်းလုံးကြတဲ့လူတွေပါဟုတ်တာမလားအပြစ်မရှိပါဘူးရှိပါဘူးအဲ့ဒါလည်းပဲသူတို့သိတယ်ကျုပ်တို့တွေကိုစစ်လိုက်တဲ့အခါကျကျုပ်တို့နောက်ကလူတွေတွေရဲ့အားလုံးရိုးသားနေကြတာကိုလည်းသူတို့သိတယ်ခုအထက်ကဖိတာနဲ့လားသူတို့လုံနေရတယ်ဆိုတော့နောက်ဆုံးပြကြတော့အထက်ကတယောက်ကတည်ပြီးတော့ကျုပ်တို့အတော်တော်ဆိုတာမျိုးလို့ပြောလိုက်လို့သာကြားလို့လွတ်သွားတာဟုတ်တယ်ပြောတော့နှုတ်ဝင်တော့တော့ကြီးကျုပ်တို့ထက်ကျုပ်တို့တင်းတဲ့ထက်မှာဘာလို့လဲဒါခွေယူခဲ့တယ်လို့ပေါ့ဗျာခွေယူဆိုတာတခင်တော့မတခင်တော့နားမလဲဘူးတခါတည်းသူယူမှာတော့အကုန်တွေ့တော့တာပဲဟောလည်းတော်တယ်ဗျာနေမီကန်တော်တယ်ယူရဖြတ်လျှောက်ပြရသေးပါဟုတ်ကဲ့ဥနီဆိုတာဟောကျုပ်တို့ယူတို့ဟိုယွာလေးပေါ့နော်ဟုတ်ပါဟုတ်ပါသူထောက်ထားတာတော်ပြောတာဗျာသူကအုတ်ချုပ်ရင်မူခေါ်ရမှာပေါ့ဗျာဟုတ်ပါလားဟုတ်ပါသူစစ်လိုက်တဲ့ခါကျတော့ယူသားသားနဲ့ဒီနားမှာဒီကြောင်းနဲ့ပတ်သက်လို့ဘာပြဿနာရှိတော့ဒဇုံတရားမှပြဿနာမရှိဘူးဆိုတာသူရင်ဆိုင်ပြောရဲ့တယ်ပြောရတယ်သူစစ်ခန္ဓာကျောင်းကြားလိုက်ပါအဲ့တော့သူတို့ကနေမြေကန်ကောင်းတယ်ဆိုပြောအောင်ပါ။အော်နေမြေကမကောင်းလဲဘာပြဿနာလဲရှိလို့တော့ဗျာ။မရှိဘူးမရှိဘူးဆိုတော့လေ။ညမပါဗျာ။မရှိဘူးလို့လဲသူပြောရတော့တာပေါ့နော်။ညမပါဗျာ။အဲတကယ်ကြတော့သူလဲယူသားတယ်ကျိုးတို့ကလည်းပဲတကယ်ကိုဘာပြဿနာမှမရှိတာဖြစ်တဲ့အတွက်သူ့အရှိတိုင်သူပြောလိုက်တာပေါ့ဗျာ။တကယ်အဟုတ်တယ်သူပြောလိုက်တာပါ။တကယ်သာကျိုးတို့ကပြဿနာရှိတယ်ဆိုရင်တော့သူယူသားပြီမယ်လို့လည်းပဲ။ဟောဒီလိုတော့ဖြစ်ပฏิပက္ခတွေရှိတယ်လို့ဆိုတာမျိုးလို့ပြောမှာပေါ့နော်။ဟုတ်ပါဗျာ။အဲ့ဒါသူလိုလားတော့ရဲ့အဲ့ဒါလိုမျိုးလိုဖြစ်ခဲ့တာ ਨੇ ပြောတယ်ဗျာဒီအခု
ညကြေးမူးဖြစ်နေတဲ့သူပဲဖြစ်မှာပါပဲအဲဘယ်လိုပြောလို့ဆိုလို့ရှိရင်အေးလှုပ်ထားလှုပ်ထားတဲ့အဲကျိုးတို့နောက်ကနေပြီးတော့ထွက်ချက်တွေလည်းပဲထွက်ထွက်ပေးကြတာမဟုတ်လားဟုတ်ပါတယ်ဒီထွက်ချက်တွေထွက်ထွက်ပေးတဲ့သူတွေလည်းပဲရှေ့နေရာလဲစီစဉ်လိုက်တာဗျာထွက်ချက်တွေကိုမဆုံးနိုင်အောင်တက်တည်တွေသူထည့်နေတယ်ဗျာကျုပ်ပြန်ညီးတောင်းညီးငွေ့ပါလေအဲဒီကြားထဲမှာဦးရေကတယောက်ပါတယ်လေချောင်းငရှမ်းကဘူးငွေတိရဲ့သမီးလေးအဲဒီကောင်မလေးထွက်ဟုတ်မှာဟုတ်ပါမလားဒီကောင်မလေးလည်းငါတို့နဲ့လည်းတိတ်ပြီးတာမဟုတ်ဘူးတော့ကျုပ်အစိုးရတယ်ဒီလားအမဲဒေါက်တာဒေါက်တာနဲ့သူကလည်းပြောသွားဟာတော်တာပဲဟာလို့ကျုပ်စီထဲမှာဖြစ်တယ်ဒီလားအဲ့တော့ဆိုလိုတာကတော့ဗျာအတော်ကြီးကိုခင်မင်းသွားတယ်လို့ပြောရမှာပေါ့ဗျာစိတ်ထဲကနေပြီးတော့ဩလို့ तू တကယ်စိတ်နဲ့ကိုအလုပ်လုပ်ရှာတာပဲလို့ပေါ့ဗျာရုပ်စိတ်ထဲမှာဝင်သွားတယ်လို့သူပြောရမှာပေါ့နော်အဲ့ဒါလိုပဲကျုပ်တို့တပည့်တွေဘယ်သူမှမလျှော်ကြဘူးသူတို့ပြောသွားကြတာလေဘယ်သူမှအကြောက်အယွန့်အတွန့်ဆုံမရှိပဲသူတို့ပြောသွားကြတာပေါ့အဲ့တော့ဟိုခံပြင်းလာပြီတရားဆွဲရတဲ့လူကပေါ့နော်အေးလှုပ်ထားတဲ့နင်တို့လှုပ်ထားတဲ့နင်တို့ကိုယ်တိုင်ဝင်ရမယ်တဲ့အဲဒီလိုကိုပြောတာဗျာအဲ့တော့သူလိုတော့အကုန်လုံးသိမ်းယုံပြီးတော့ကိုကျိုးတို့ထဲ့မလို့ဗျာကျုပ်ကတော့ထော်နေရတော့စဉ်းစားတယ်ဟာကွာလို့ငါတယောက်ထဲထဲတော့တော်နေနေလိုးနေသေးတယ်အကုန်လုံးသိမ်းယုံထဲ့လိုက်ပြောပြတော့မှလို့ကျိုးတို့အကုန်လုံးသိမ်းယုံထဲ့လိုက်ပြောပြတော့မှလို့ဘာလို့လဲဆိုတော့သိမ်းယုံထဲ့လိုက်ရင်ဟိုသူကလည်းမနေနိုင်လို့ဘောလို့ဟိုသူပြောဒီသူကလည်းဒီသူ့အခါပြောနေဆိုရင်တော့သူတို့တော်တော်ကိုဘိုးအရှက်ကွဲပါသေးလားအဲ့လိုဆိုရင်လေအဲ့လိုမျိုးကြီးအများကြီးဖြစ်နေလို့ဟိုကဩကြဟိုကဟိကြပါဗျာတော့ပြောမစင်တော့ပူပြီးတော့ကျွတ်တို့ရဲ့ဖြစ်ရကြီးကပွက်သွားမှာဗျာတော့ပွက်သွားတယ်ဆိုလို့ရှိရင်ကပူပြီးသူတို့အချက်ခွဲမှာမဟုတ်တာကြီးပိုးပေါ်သွားမှာပေါ့နော်ခံတော့ခံရမှာပေါ့မချူလို့ဆိုရင်တော့ငိုးနေရမှာပေါ့နော်သူတို့ယောက်ျားလည်းပါသွားမှာဟုတ်တယ်ဟုတ်တယ်လာတွေ့ရတော့ငိုးကလုံးလို့ရှိရတယ်ဟုတ်ပြီရပြစ်တော့ဖြစ်မှာပဲဘောကျင်ငိုးကပစီပွက်သွားတာပူကောင်းတယ်လူကျွတ်စီတင်တာပေါ့မဟုတ်ဘူးကြီးသူတို့အကုန်ဖြန့်တာလားကျွန်တော်မောင်ဆိုရင်ပြီးတော့ဒါဒေတာတွင်ရေမှုဘုံကြီးပေါ့နော်ဟုတ်ကဲ့ပြီးတော့ခေါ်ပြောချင်တယ်ဟုတ်ကဲ့ဗျာအဲ့လိုပေါ့နော်တို့ဒီမှာတော့တရင်ရောက်နေပြီဟုတ်ကဲ့အကြောင်းအရာတွေပေါ့နော်ခေါ်မေးရင်လည်းမေးလိမ့်မယ်ပေါ့ဟိုပြီးတော့ဆရာတော်ကြီးဥဒ္ဓမဆိုတာဟိုတောင်းနာသာသနာပြုပေါ့ဟုတ်ကဲ့သူရဲ့တပည့်ကဥတော်ဥသောတိကာတဲ့ပြီးတော့အင်ရလာပေါ့ပြီးတော့တဥစုတဲ့ဆိုတော့အဲ့လိုခေါ်ပြောချင်တာဟုတ်ပါပါဟိုလိုတော့ဒီတော့မောင်ကဒီတော့ကလည်းနေပြတဲ့ခါကြတော့ပေါ့နော်အဲဒီလိုရုံးနဲ့ပတ်သက်လို့ဒီပြည်စပန်ကမှဝါတာဗောဓဘာသာကိုအမြင်မဆောင်ပါဘူးဗျ။ဘာလို့မဆောင်တာလဲ။မဆောင်ပါလို့ဆိုတော့လူအရအနေကောင်းပြီပါတယ်။အာကျွတ်တို့ပြည်စပန်ကမှဝါတာဗောဓဘာသာတွေသိကောကံကမရှိပါဘူး။မရှိပါဘူးဗျ။မရှိတာဖြစ်တဲ့အတွက်တကယ်မျက်စိဆိုဝေစုခံရတဲ့အနေထားမရှိပါဘူးဆိုတာ။တကယ်ကိုကျွတ်တို့ရဲ့လောက်ရကျွတ်တို့သဘောဓမ္မရဲ့လောက်ရကသူတို့အတွက်အမြတမ်းကိုအခံခက်လို့တာသူတို့လောက်တဲ့သဘောပါ။ဟုတ်ပါတကယ်လေကျုပ်တို့သာထွန်းကားကြည့်ပါလားသူတို့ကြဲပြောင်းခင်ပြောင်းပြောက်တော့ပါကျုပ်ရဲ့ SUV ကိုအဲ့တိုင်းလည်းပြောတယ်အခုကျုပ်တို့ဘာဖြစ်လို့တော့လောက်တာလဲလို့ဟာကျုပ်တို့ထွန်းကားလိုက်သူတို့ဒေပါဗျလို့အဲ့တော့သူတို့ဒေမှာကြောက်တဲ့အတွက်ကျုပ်တို့ကိုဖျက်ရတာဗျလို့အဲ့တော့ပြောမစရင်ရှင်ပြင်းခေတ္တဆိုရင်ကျုပ်တို့လက်စားဖြောက်တပ်လိုက်ပါဗျလို့အဲ့လိုမျိုးတော့ကျုပ်ကပြောတယ်ပေါ့တော်တယ်မှန်ပါလေဗျအဲ့တကယ်လေကျုပ်ကတော့သူ့အရှိအတိုင်းထွားတိုင်းပြောတာပဲကျုပ်ကတော့အပြောလေဘာမှမဖြစ်ပါဘူးသူတို့ကပြုံးလင်းပြောတာဖြစ်တဲ့အတွက်ဒီတောင်းကျင်တတ်ပါတယ်သူကပြောပါတယ်အင်းဘုံကြီးတတ်မှပြတာတော်ရည်တာဟာလို့ထောင်ချတော်ရည်တာပဲလို့ဟိုကျုံတဲ့အခါပေါ့နော်ဟုတ်ကဲ့မနောဟိုခုနဘုံကြီးပြောတဲ့အတိုင်းပေါ့ဟုတ်ကဲ့တတ်ထိုက်တဲ့ဂိမ်းတော့မဟုတ်ဘူးတတ်ပြီးချင်းလောက်အောင်တစ်ဖက်ကမလိုတာပေါ့ဗျာတကယ်တော့တတ်ကိုပြရပါသူတို့ဟာကိုသူတို့အောင်ပြင်ကျင်နေဆိုရင်သူတို့ဟာသူတို့ဆက်ပြီးတော့ယက်တည်နိုင်နေတယ်ဆိုရင်ကျုပ်တို့တတ်ပြမှာဖြစ်မယ်ကျုပ်တို့ကတရားအမှန်တစ်ခုခေါ်လိုက်ပြီတစ်ဆက်မှသူတို့ကျုပ်တို့ကိုမချေနိုင်ဟုတ်နော်မချေနိုင်ဘူးဆိုရင်တရားမချေနိုင်ဘူးဆိုရင်လူချေရတော့မှာပဲဗျာလူချေမှသူတို့တရားဆက်လက်ပြီးထုံကားခွင့်ရမှာအဲ့လိုဖြစ်တဲ့အတွက်အဲကျုပ်တို့ကဒါချေရမှာပေါ့နော်ဘာလို့ဆိုဘလို့မှတရားသူတို့မချေနိုင်ဘူးအဲ့လိုဖြစ်လာဒီလေပြောင်းမှမထင်ဘူးသူတို့ကတရားလည်းဘာမှထူးတာမှမရှိတာကြီးဆိုတော့အလူဝတ်တစ်ခုတရားနာနေကြတယ်အဲ့ဒီဃာရမတွေကတရားဟောမဲ့ဟာတိုင်းမသိဘူးလားဆိုသိပြီးသားတွေအဲ့တရားဟောဘုန်းကြီးဟောတာလည်းပဲဘာမှထူးကိုသိပြီးသားဟောတာပဲစတတ်တဲ့ပုဂ္ဂိုလ်တွေကလည်းဒီတရားဟောတဲ့ပုဂ္ဂိုလ်လောက်ပဲသိတာပဲသူတို့လည်းပိဋကတ်သုံးပုံနှုတ်ကုံဆောင်ထားတဲ့ဘုန်းကြီးလည်းပဲဒီတရားနာနေတဲ့ဃာမတွေသိတာလောက်ပဲသိတာပဲသူတို့စံစံလေးတွေဝတ္ထုလေးတွေပုံပြင်လေးတွေတော့သူတို့ကပြန်ပြန်ဖတ်ထားတော့များများတော့ပိုပြောတတ်တာပေါ့ဗျာတိတာဒီလောက်တိတာပဲအဲ့တော့သူတို့ကထူးခြားတဲ့ဟာတစ်ခုရှိထူးခြားတဲ့ဟာတစ်ခုဆိုတာ
တက္ကະဓမ္မတွေမတိသေးတဲ့အရာတခုသူတို့ပဲတိတဲ့အရာမရှိဘူးလို့သူတို့ပြောမှာပေါ့ဗျာနော်အဲဇာဖတ်တတ်တာပဲသူတို့ကပို့တယ်လို့သူတို့ပြောမှာပေါ့နော်အဲ့ဇာတွေကအကြောင်းအရာကတော့ဖြစ်တက္ကະဓမ္မတွေတိတာကတော့တူတူပဲလို့သူတို့ပြောမှာဒါတော့သူတို့တူမှမတူတာကြီးဆိုတော့သူတို့ကဘာမှလုပ်လို့ဖြစ်ဘူးကြည်အနာဂတ်မှာဆိုလို့ရှိရင်ဟောဒီထေရဝါဒဘုန်းကြီးတွေဘုရင်လုပ်ယူရတော့ပါကြောင်းဖွင့်ရင်ဖွင့်အဲဓမ္မမဟုတ်လို့ရှိရင်လည်းပဲဒါဘုရင်ပေါ့နော်အများသူငါတွေရဲ့အကျိုးဆောင်ရွက်တယ်ဆိုပြီးဆေးဟူတဲတဲအဲအဲ့လိုလုပ်ရတာသူတို့ဒါဟိုခရိယာနေဟိုဥရောပမှာကြာဆုံးတော့အဲ့လိုမျိုးလို့လုပ်သွားတယ်လို့ပေါ့ဗျာလုပ်ကြသူတို့ကြောင်းကြရတော့ပါအရှိခါကလို့သူတို့ဒီလို့မရတော့ဘူးအဲ့လိုမျိုးလို့သူတို့အခြေအနေကိုဆိုက်လာပြီလို့သူတို့ပြောကြပါသူဘယ်ကျုပ်တို့တွေကတကယ်လူအသုံးကျတဲ့အရာတခုတက္ကະဓမ္မတွေကိုဟောပြောနေပြီဗျာဟိုဘောဒမင်းညပြောတယ်လို့ပြောပါတယ်အတော်များများလေအဲဟိုထဲမှာနောက်တိုင်းမှာစကားစစ်ထိုးဝဲလေးတစ်ခုရှိတယ်ပြောတယ်အဲ့ဒီစစ်ထိုးဝဲကအင်္ဂလန်ရဲ့ဝန်ကြီးချုပ်ထပ်ပြတဲ့ဝန်ကြီးချုပ်တယောက်ပဲဗျာသူ့နာမည်မေ့တယ်အဲသူနဲ့ဘာသာမဲ့တယောက်နဲ့စကားစစ်ထိုးကြတာပေါ့တော့ဘာသာမဲ့တယောက်ကပြောတယ်တဲ့သူ့ဘာသာတရားတွေဟာ professional အလုပ်တစ်ခုကိုလုပ်တာရှိလို့ရှိထုတ်ပြတာမရှိဘူးဘောသူတို့ဘာသာကနေပြီးတော့လှုပ်ဆောင်လိုက်လို့လူသားတွေတကယ်အကျိုးဖြစ်သွားတယ်ဆိုတာကိုပြလို့မရဘူးဟုတ်တော့အပြလို့မရတော့သူတို့အလုပ်မရှိဘူးလို့ဆိုတဲ့အတိတ်ပဲရောက်သွားတာပေါ့နော်ဒါကြောင့်သူတို့အလုပ်ထဲမှာတယ်သူတို့လှုပ်နေလို့မရဘူးဒီနေ့ကျတော့ဗုဒ္ဓဘာသာလည်းပဲဒီတိုင်းပဲဗုဒ္ဓဘာသာလှုပ်လိုက်လို့လူတွေမှာအကျိုးတရားတွေဖြစ်ထွန်းပြီးတော့သွားတယ်လို့ဆိုတော့ဗုဒ္ဓဘာသာရဲ့အလုပ်ကိုပြသမှာလို့ဆိုရင်မပြလို့မရဘူးပြစရာမရှိဘူးအလုပ်ပြစရာမရှိတာတော့လူဘဝမှာဘောကျော်ဖြစ်တာမရှိဘူးလို့ပြောပါမှာဗျာဘောကျော်ဖြစ်တဲ့သူတယောက်ဟာဆုံးရှုံးသွားမှာပဲဗျာအဲသူတို့ဆုံးရှုံးတာနီးလာနေပြီဗျာဒီထက်ထက်မှာသူတို့ဆုံးရှုံးတာကိုရှေ့ကတည်းကလည်းပဲဒီလိုပဲဖြစ်လာခဲ့ပြီပဲရှေ့တုန်းကအမှန်တိတဲ့သူမရှိဘူးမဖော်ဘူးအခုကျတို့ကအမှန်တိတာရှိလို့မလို့ကျတို့ကဖော်နေပြီလို့ဆိုတော့အမှန်တာပေါ်သွားရင်သူတို့ကဘာမှလုပ်လို့မဖြစ်တော့ဘူးဖြစ်မှာဆိုတော့သူတို့ဟာဖောက်တုံးလို့ပဲဘာမှအသေးပဲမရှိတဲ့အရာဖြစ်တော့ပါဗျာအဲအကြောင်းမို့လို့ကျုပ်တို့ကိုသူတို့မိုးအောင်ပါပဲအဲဒါပေမဲ့မကြောက်နဲ့လို့ပြောတာကတော့ခစ်ပြောင်းသွားပြီခစ်ပြောင်းသွားပြီမလို့လည်းပဲအကြောက်တက်ကဆွဲနေတဲ့ခါကျတော့အဲဒီခစ်ပြောင်းကြီးကနောက်ပြန်ပြီးကြောင်းကျင်ပြောင်းသွားဦးမှာလို့ဘာလို့ဆိုတာလဲပဲထင်ရတာဗျာသူတို့ကလည်းတွတ်ပြတာထင်ရုံနဲ့မကဘူးသူတို့ခါပဲနိုင်ငံနေပါခစ်ပြောင်းသွားပြီနောက်ပြန်ပြောင်းသွားတာ၄အဘောရခိုင်တို့ဘလောက်လောက်ရှိပါတယ်လို့အဲ့ဒီကကြော်ဝင်းပဲဘောရကြော်ဝင်းပဲပေါ့ဗျာဟုတ်ပါတယ်အဲဥကြော်ဝင်းပဲဥကြော်ဝင်းကအဲ့ဒီတိုင်းညီပဲသူကတခါလဲပြောနေတယ်ဥကြော်ဝင်းကတော့တော်တော်မကြေနပ်ချာကောင်းတယ်လို့ပြောရမှာပေါ့ဗျာဒီနေ့ကဒီမိုကရေစီကိုဒေါ်ဆန်းစုကြည်ကဲ့သို့သောပုဂ္ဂိုလ်တယောက်ကခက်ခဲပါပါဖြစ်နေတယ်ဒါဥဆောင်တယ်ပါတော့ဘယ်တော့ပြန်လိုက်ပါတော့အဲနောက်ပြန်တယ်လို့ဆိုတာဒီမိုကရေစီတော့ရပြီအဝေမတက်ဖြစ်ပြီသူဘိုလ်လုံးပဲကိုဘိုလ်လုံးပဲနဲ့ဖြစ်နေရင်တော့ဒီလူချင်းဒီလူလူတာပါမိပြီးတော့ပဲနောက်ဆုံးမိသူ့ကိုခိုင်ခဲ့မြင်းမြဲဖြစ်နေဘာမှမလုပ်နိုင်ဖြစ်ပြီးနောက်ပြန်သွားမှာပေါ့ဟိုမှာအင်ဒိုနီးရှားတို့ဘာလို့တောင်းပါအဲ့ဒီလိုမျိုးလို့ဟိုဟာမဖြစ်တဲ့အတွက်နောက်ပြန်သွားခြင်းတလူလူလို့ဆိုတာမျိုးလို့ဖြစ်တာပေါ့ဗျာတော့ရာခိုင်နှုတ်နေလည်းကောက်ပြတာပေါ့ဒီမိုကရေစီကနေပြီးတော့အာနာရှီကနေပြီးတော့ဒီမိုကရေစီကိုပြောင်းပေမဲ့အဲဒီမိုကရေစီမှာတည်မြဲမနေဘဲနဲ့တည်မြဲတဲ့နိုင်ငံကတော့ရာခိုင်နှုတ်35လောက်ပဲရှိတယ်ပေါ့ဗျာမတည်မြဲဘဲနဲ့နောက်ပြန်သွားတဲ့နိုင်ငံကဘယ်နိုင်ငံရှိတယ်အဲ့လိုနောက်ပြန်သွားမလို့လုံနေတဲ့နိုင်ငံဗန်နိုင်ငံရှိတယ်နဲ့သူကတော့ဒီလိုမျိုးတွေရခိုင်နှုတ်နေတဲ့ကမ္ဘာနိုင်ငံတွေကိုသူကထုတ်ပြတာပေါ့ဗျာအဲ့တော့သူလိုတာကတော့ဒီနိုင်ငံကဒီမိုကရေစီလည်းပဲနောက်ပြန်သွားမှာဆိုတာမျိုးသူတို့တွက်နေကြတယ်ကျုပ်ကတော့မတွက်ဘူးဘာလို့ဆိုတော့ဒေါက်တာကြီးဆိုတာအတော်လေဝဲတဲ့အမျိုးသမီးလို့တကယ်ဘိုးကျောင်းဆန်းနေတော့ကျုပ်ဖြစ်လေဝဲတယ်လို့ထင်တယ်ဘိုးကျောင်းဆန်းကသူ့အသက်ရတဝက်လောက်တော့မရှိသေးဘူးရေတည်သွားတော့လေခုသူက90ကျော်ဟိုကြောင့်စာ30ကျော်တည်တာဗျအဲလို့ဆိုတော့10နှစ်လောက်တော့ပိုးနေတယ်လို့ပြောကြပါသူတဝက်ထက်ပေါ့ဗျာတော့အဲ့တော့ပြောမစီဘိုးကြောင့်စာသူ့အသက်ရတဝက်မရှိသေးတုန်းကသူကလူလုတ်သွားတာသူကဘိုးကြောင့်စာထက်နှစ်ဆကျော်ကျော်လောက်အသက်ရှိနေတယ်သူဗျာပြီးတော့လေဘိုးကြောင့်စာကဂျပန်ပြည်လောက်ရောက်ခုလာလို့ဒီလိုပြောရမှာပေါ့ဗျာတော့ဟာသူကတခါတည်းအင်္ဂလန်နေအာအမေရိကန်နေအကုန်အစုံပလုံးလျှောက်ပြီးနေဘူးထားတယ်သူဗျာတော့အဲ့ဒီအရာသားဖြစ်တဲ့ကိုယ်တော်နေဘူးထားတဲ့သူဆိုတော့ပြောမစင်တော့လိလမှုအတိုင်းထွာရလဲဘိုးကျော်ဆန်တက်ကတူတက်တယ်ဆိုတော့ဗမာပြည်တက်ကတူလေးတွေတက်အာဟ
อ่าตัวဆိုလို့ရှင်ကတော့ဒါမစတာရောက်အောင်ဒီကိုသူတက်တာလို့သူပြောကြပါဆိုဗျာဒီအမြင့်ဆုံးလို့ဆိုတဲ့ဒီအောက်စဖို့ပေါ့ဗျာเนาะအဲ့တော့ဆိုလိုတာကတော့ဖြင့်အဲဒေါ်ဆန်းစုကြည်ရဲ့အသိပညာသူ့ဘုကျော်ဆန်းရဲ့အသိပညာတွေတော်တယ်ပေါ့ဗျာယူသားမှုကတော့ဘုကျော်ဆန်းလိုပဲယူသားတယ်အဲအဲ့လိုမျိုးလို့ဆိုတော့ဟာဒီလိုကောင်းဆောင်ရှိတဲ့နိုင်ငံကတော့ဘယ်တော့မှပြတ်သွားဘူးလို့အခုဗမာပြည်ရဲ့ငင်းချမ်းရေးလို့ဘာလို့ဆိုတာခက်ပါတယ်ခက်ပေမဲ့ခက်လို့များကျုပ်တို့ပူတယ်လို့မျိုးများဒေါ်သန်းစုကြည်ပူနေတယ်လားဆိုမပူတာကိုတွေ့ရတယ်ဗျကျုပ်တို့ဆိုပူပါရဲ့အင်းရှာကလည်းဘယ်လိုပြန်ပြေးလဲမှာပါလေပလောင်ကလည်းဘယ်လိုပြန်ပြေးလဲမှာပါလေကချင်ကလည်းဘယ်လိုပြန်ပြေးလဲမှာပါလေပေါ့ကျုပ်တို့ဆိုအဖြေမထုတ်တတ်ပါဘူးမင်းသူအပြင်အေးသေးပဲဒါရီယာတဲ့ဒါသူအလီတန်သူဖြစ်နေတာဆိုကပြီသွားမှာဆိုတဲ့သဘောမျိုးပေါ့ဗျာအိုးရခိုင်မှာတခါတည်းအဲဝါနေကြဆောင်တက်တွေကိုစီးလိုက်တယ်ဆိုဟာလာပြန်ဟာလို့ချုပ်ကြည့်တခုကတော့ဒုက္ခပဲလို့ကျုပ်တို့စေကြားကြားချင်းဒီလိုဖြစ်တာပေါ့ဗျာဒေါ်ဆန်းစုကြည်စီကနေအတန်ထွက်လာတဲ့အခါကျတော့ဒါကျွန်မဘာမှမသိရသေးပါဘူးကဲအဲတိတဲ့အခါကျတော့ဒါဥရိအတိုင်းပဲလုံးပါပါတဲ့ဟောပြောသူတို့အေးသေးသေးလေးဗျာသူအပြင်ဘသူဘာကြီးမှပူလောင်ပြီးတကလာနေတယ်ဒီပြဿနာကြီးတော့ကျွန်မမရှင်းနိုင်တော့ဘူးလို့ဆိုတဲ့ဟာမျိုးတခုမှပြောဘူးဗျာဒါလေးကသူ့အနေနဲ့ဖြင့်ပြောသည်ခွန်သာသားတလောက်လို့ပဲလို့ပြောရမှာပေါ့နော်အဲ့လိုပြောမစင်တော့အဲ့တလောက်ရှင်းပါတယ်ခေါင်းဆောင်ပြတာသူသွားလိုက်လာလိုက်ရင်ကိုပဲဟိုအမျိုးသမီးတယောက်သွားတယ်လာတယ်ဆိုတာဟာခက်ပြေးပြေးပဲသွားတာများပါတယ်ကကျုပ်တို့တွေတော့ခက်ပြေးပြေးပဲသွားတာပဲသူကတော့ဘိုးကျော်ဆန်းပထမဆုံးလွတ်တော်တက်လာတဲ့ခါကျဘိုးစားကြီးဆွဲပြီးတော့ဟုတ်လိမ့်လာရတော့သူ့လည်းဘသူ့ကိုသွားဆုံးနဲ့သွားကြတယ်ပြောလဲဟာသူ့ဖေလိုဟေးလို့တာအဲ့လိုပဲတည်ရတယ်ဟောတကယ်သူကတော့စိတ်ပါလက်ပါကိုလောက်တာဗျာနော်ပြီးတော့သူ့လူတွေလည်းသူကနိုင်လိုက်တာပါတခါတည်းကိုကြီးခွေးနိုင်တယ်လို့ကိုနိုင်နေတဲ့ပုံပဲဗျအကုန်နိုင်နေတာဆိုတော့အာသူတကယ်ခေါင်းဆောင်ပဲလို့ဘကုတ်တက်ကိုနိုင်နေဆိုရင်ဘယ်ကုတ်တက်ကလည်းပဲတကယ်ကိုဟိုအထက်တန်းကြပြီးတော့တခါတည်းရောက်နေတယ်ဆိုရင်တော့ဘေးပြုတ်ကြပါလို့ပေါ့ဗျာတော့အဲ့တော့ဘိုးကျော်ဘူးကြီးမင်းအွန်လိုင်းတို့ဘာလို့ဆိုတာအမတန်အထိတ်ခက်အကုတ်ခက်အနေထားမျိုးလို့မြန်ဖြစ်ပြီးဘိုးကျော်ဟိုဒေါ်ဆန်းစုကြည်နဖားကျိုးပြန်ထိုးနိုင်ပါမလားပေါ့ထိုးနိုင်တဲ့ပုံရှိတယ်အဲဒါလိုပြောပါဗျာတော့အဲ့တော့ဒါနိုင်ငံကြီးနဲ့နဲ့ရောက်သွားပြီကျွန်တော်ပြောရအောင်အဲဆိုချင်တာကတော့ဖြင့်နောက်ပြန်သွားမယ်လို့ဆိုတာပြောတွေးမှုမကောင်းဘူးမတွေးရဘူးတွေးတာအကြောက်နဲ့တွေးနေတာကြောက်တာလည်းပဲကျုပ်တို့လည်းပဲအကုန်လုံးဖိနှိပ်ပြီးတကလာချိုးဖဲ့ထားတာဆိုတော့လည်းကြောက်တာလည်းစွဲနေတာဗျအဲ့တော့ဘူးကတော့မကြောက်တော့နဲ့နော်မကြောက်နဲ့တကယ်ပြောတာဟိုကျုပ်တို့နောက်ကနေခင်ဗျရှိပြီချင်းလို့ပြောတာမဟုတ်ဘူးဟုတ်ပါပဲဆိုလိုတာကတော့မကြောက်နဲ့ဘာမှကိုဖြစ်ဘူးကြောက်ရလို့ပြောရင်ရေတော့လည်းဒီလိုပဲပြောတာမဟုတ်လားလို့ပြောရင်ရေတော့အနာရှင်ခင်မပါဘူးအနာရှင်ဆိုတာဘယ်လိုချင်းန်းလူလေဘာရှိရှိမရှိရှိသူတို့လှုပ်ချင်တာကိုလှုပ်ကိုလှုပ်တာလို့ပြောကြပါဆိုတော့ခုအနာရှင်ခင်မဟုတ်တော့ဘူးဗျမဟုတ်တော့ဘူးဘယ်တော့ပဲသူတို့အနာမရှိသေးပါဘူးပြည်ထရေးကိုစစ်တပ်ကိုပေးထားပါတယ်ကာကွယ်ရေးကိုစစ်တပ်ကိုပေးထားပါတယ်နေကြသောတပ်တွေကိုစစ်တပ်ကိုပေးထားပါတယ်နဲ့ပြောပြောလည်းပဲတကယ်အုပ်ချုပ်ရမှာကသမဒအုပ်ချုပ်မှာသမတရဲ့ကက်ဘိနက်မှာသူတို့ဝင်ညားမယ်သူကြီးဗျအဲအဲ့လိုဖြစ်တဲ့အတွက်သူတို့ကြီးတယ်သူတို့လှုပ်ချင်တာလှုပ်လို့မရပါဘူးလို့ဒါလိုပြောရမှာပေါ့ဗျာအဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်တကယ်အာဏာရှင်ခေတ်ကလို့ဗျမ်းပဒါရမ်းလို့မရပါဘူးပေါ့ကျုပ်တို့ကတကယ်ကိုဥပဒေပေါ့နေကနေပြီးတော့အမှန်ကန်အတိုင်းလှုပ်တာဟိုတလောလေးကနေပြီးတော့ဟောအစီအတိုင်းနဲ့ဥပဒေပဲရုပ်သိမ်းလိုက်တာဘာသာရတာကျုပ်ကလားဟာအကြိုက်ခွာလို့လွတ်လပ်ပြီးဟာလို့တို့ဘဲသွားတာအစည်းအတိုင်းဝင်လို့တော့ဘယ်ကျုပ်တို့လည်းပဲတနေရာတဲ့နေနေရမဟုတ်တယ်ဆိုရောက်တယ်ဆိုအစည်းအတိုင်းအောင်ဆိုတာမျိုးလို့မတိုင်ခက်တိုင်ခက်နဲ့အဲအဲ့လိုမျိုးလို့ပြဿနာကြုံတယ်ပေါ့ဗျာတော့ဟောအစည်းအတိုင်းဝင်မလို့တော့ဆိုပြီးတို့နေကြနေတော့လွတ်လပ်အဲဒီနောက်ကြတခါဥတွေတခုထွက်လာကြတယ်နောက်ယောင်ခံလိုက်နောက်ယောင်ခံတဲ့ဥတွေကိုဒါနိုင်ငံသားရဲ့လွတ်လပ်ခွင့်အဖြစ်နဲ့ဒါပြပြစီတာဖြစ်တဲ့အတွက်ပယ်ဖြစ်လိုက်တယ်ဆိုပြီးတော့လွတ်တော်တယ်ပယ်ဖြစ်လိုက်ဟာလည်းတိတ်ကောင်းတာပဲလို့ကျုပ်တို့အမြဲတမ်းတော့ခံရမှာလားဟုတ်ပါတယ်ကျုပ်တို့ဒီလာတယ်ဆိုရင်ဒီရောက်ရရင်ဟောဒါပြန်ပြီးရတခါလဲအဲ့ဒီရအဲကျုပ်တို့ပြန်သွားလို့မှ20တပိုင်းပြောက်သေးဘူးဗျာအဲ့ဒီရနေပြီးတော့ဟောဖယ်သွားမှာတော့ဟောဖုတ်ဆက်နေပြီဗျာအဲကျုပ်တို့ကနေပြီးတော့ဇလတ်ထော်ရောက်တယ်ကျုပ်တို့ပြန်ဇလတ်ထော်မရောက်သေးဘူးဇလတ်ထော်ကတည်းကရနေပြီဗျာဇလတ်ထော်ကနေပြီးတော့မန္တလေးလာမယ်ဆိုရင်အဲကျုပ်တို့ပြန်ဟိုတောင်းမှုတောင်းမရောက်သေးဘူးကျုပ်တို့ကသူတို့ကနေပြီးတော့လမ်းဖုတ်ဆက်နေပြီဖယ်သွားမှာသူတို့ကတော့နောက်ရောက်ခံတာလေးကျွတ်တို့စောင့်ကြည့်တာပေါ့ဗျာ
စောင့်ကြည့်တာကိုနိုင်ငံရေးသမားသိကြောက်တယ်အစာကလေးတော့ဖတ်ရတယ်ဘာမှပြပါအဲသူကရှေ့နေတယောက်ရဲ့သမီးရေးခင်းပေါ်လာတဲ့အခါကျရှေ့နေတယောက်ရဲ့သမီးကလည်းပဲရှေ့နေဆိုတာနိုင်ငံရေးကိုသိမြင်တဲ့သူတွေကိုဗျအဲ့တော့ရှေ့နေတယောက်ရဲ့သမီးကလည်းပဲနိုင်ငံရဲ့ဘယုဒုက္ခဖြစ်နေတာကိုထိုင်ကြည့်နေလို့မရတာဆိုတော့သူလည်းထလှုပ်လိုက်တယ်ဟောသူဖန်းခံရထောက်ကြထောက်ကြပြီးတဲ့အခါကျထမလွတ်လာတော့လည်းသူစောင့်ကြည့်ไอ้ซอกจีราวมันคันจินาเนี่ยตู่แม้ซอกกูถั่วตาเลยโหลบอกว่าแม้ซอกมันมีดาวอยู่ไลนี้นี่แหละกูดีดิโมคราซียะปีมาแล้วแม้ซอกก็นี่แล้วตู่เปลี่ยนมาเลยโหลสรุปจะรู้ติยาเลยป่ะเปียสรุปว่านักงานยีตมะซอกจีราวกูณลุอนาซงมั้ยจรุก็ซอกจีราวทูอทูณลุน่ะมันผิดป่ะโหไดบรุเลยแหละพอซอกจีราวยังไม่ရှိတော့กูสรุปจรุเลยบลาลွတ်ละตาเลยนะหรอลွတ်ละตาอ่ะเปียตู่ก้าวหมดเลยโหลบอกว่ามาป่ะเนาะซอกจีราวแล้วไม่ရှိတော့กูไอ้ซีนสรุปจูยีเนี่ยฉีทาပြီးတော့ခါရကျုပ်တို့ဘယ်နှယောက်နေဘယ်နှယောက်နေပြီနဲ့သူတို့လည်းမရှိတော့ဘူးဆိုတော့ဘလောက်ကောင်းတယ်လေဗျာနော်အဲ့တော့လွတ်လပ်တဲ့ခေရောက်တယ်ဆိုတာတကယ်ရောက်တာပါလို့သူတို့ပြောရမှာပေါ့ဗျာနော်မကြောက်နဲ့ပါကိုရောနော်ဒါပေမဲ့ဆရာယူရအောင်တော့ကြုံမဟုတ်ဘူးသေးဘူးဟုတ်ပြီဟောဘူးသေးဘူးရှင်ဘောဘကဟောင်းနေရတော့ကြောက်ပါဦးခင်ဗျာရှင်ဘရပါအေးဟုတ်တယ်မကြောက်ကြနဲ့အဲသမီးတို့လည်းမကြောက်ကြနဲ့ဘာလို့လဲဆိုတော့သူကျောက်စရာကြီးပါပဲသူတို့လောက်တာတော့ကျောက်စရာကြီးဖြစ်ပေမဲ့လို့လည်းပဲအခြေအနေကိုအကုန်လုံးခြုံငုံပြီးမမြင်တတ်ဘူးဆိုရင်ကျောက်မှာပေါ့ဘာလို့လဲဆိုတော့သူတို့ကဘယ်လိုလုပ်မှမမသိတာကြီးဆိုတဲ့ဟာမျိုးနဲ့ပေါ့နော်အခြေအနေကိုခုနပြောသလိုခြုံငုံပြီးကြည့်လိုက်တဲ့အခါကျတော့အာဏာရှင်မှမဟုတ်တော့ပဲဒီမိုကရေစီဖြစ်သွားပြီတကယ်ကိုပြည်သူလွတ်တော်ကြီးနဲ့ကိုလုံနေပြီသူတို့ကလည်းမကောင်းတဲ့ဥပဒေတွေကိုဖျက်ဆီးပြီးတော့ကောင်းတဲ့ဥပဒေတွေကိုပြန်မြုပ်နေပြီခုကြည့်ဖြတ်လိုက်တာဆိုဒီနှစ်ခုဖြတ်လိုက်တာလေးနဲ့တော့ဒီနှစ်ခုလည်းမကပါဘူးတခြားဥတွေလည်းဘုန်းတို့နေစတာဒီနှစ်ခုဖြစ်လို့တာဘုန်းတို့ကဒီနှစ်ခုတည်တာပေါ့နော်မကောင်းတဲ့ဥတွေဥတိုင်းသူပြည်သားမလွတ်လပ်တဲ့လွတ်လပ်ဖို့ကိုထိပါပြီးတော့ချုံနှောင်ထားတဲ့ဥတွေဆိုသူတို့အခုဖြတ်ပါဒါဆိုတော့ကိုကဘလောက်ကောင်းလာပြီလဲလို့ပြောကြဆိုအဲ့လိုဆိုတော့တကယ်ဒီမိုကရေစီကိုရောက်တာပါလို့ဒီလိုမျိုးပြောရမှာပေါ့နော်အဲ့တော့တိတ်မလွတ်လပ်သေးတာဆိုတာတော့လည်းပဲအုတ်ချုပ်တဲ့သူကရှေးလူတွေပဲအုတ်ချုပ်နေတာဟုတ်အုတ်ချုပ်ရေးမူတွေဖြစ်တဲ့မြို့နယ်အုတ်ချုပ်ရေးမူတွေခဲအုတ်ချုပ်ရေးမူတွေကအရင်တော့လူတွေပဲရှိနေတာဆိုတော့ခိုင်းလို့မရတာတွေတော့အများကြီးဖြစ်မှာပေါ့ခိုင်းလို့မရတာတွေအများကြီးဖြစ်မယ်ဥတွေကကွာကင်ပြီးပြီးနေပြီလို့ဆိုရင်တော့လုံးလို့မရတော့ပါဘူးသူတို့ကအဲလိုမျိုးလို့ဖြစ်တဲ့အတွက်ဘာမှဘုန်းတို့တွေကိုတောင်းတောင်းရှက်ရှက်ဖြက်ဖြက်စီစီဖြစ်မယ်လုံးချာမရှိဘူးလို့ဒီလိုမျိုးလို့ပြောရမှာပါဘုန်းတို့ဆိုလို့ရဲ့ဖွဲ့ဖွဲ့မယ်ဆိုင်းပုတ်တင်မယ်ဟိုဆိုရင်အဲ့လိုကိုစိတ်ဖြစ်နေပြီ။ဘာလို့ဆိုတော့အဖွဲ့အစည်းဥတွေလည်းပဲ